ေးဇူးတင်ပါတယ်ဒီနေ့အမြောက်များစွာဘုရားရှင်ပြင်ဆင်ပေးတော်သူပဲဝမ်းသာတယ်ကျွန်တော်သက်တာမှာဘုရားရှင်ကပြင်ဆင်တဲ့ဘုရားဖြစ်တယ်ကျွန်တော်သက်တာကိုချစ်တဲ့ဘုရားဖြစ်တယ်ဘုရားရှင်ကကျွန်တော်တို့ဘယ်တော့မှစိတ်ဓာတ်မကျဘူးကျွန်တော်တို့ယုံကြည်သူတယောက်ဖြစ်လာပြီဆိုရင်သူ့အပေါ်မှာကျွန်တော်တို့ဘယ်လိုခံစားလဲဘယ်လိုတွားလာလဲဘယ်တော့မှစိတ်ဓာတ်မကျဘူးအမြဲတမ်းသားသမီးလိုပေါ့ကျွန်တော်သားသမီးတွေကိုကျွန်တော်တို့မိပါတယ်ဘယ်တော့မှစိတ်ဓာတ်မကျအောင်ဆိုရင်လဲဆိုးနေတယ်ကွယ်ဒါပေမဲ့မျောလင့်ပြီးတော့ပြန်လာဖို့မျောလင့်တယ်ကောင်းနေလို့ရှိရင်လဲဂုံယူတယ်လိမ်မာတယ်ဆိုရင်လဲဂုံယူတယ်ဘာကြောင့်လဲဆိုတော့အဲ့ဒါကသားသမီးအောင်မြင်လို့ရှိရင်မိပါရဲ့ဂုံလို့သတ်မှတ်တယ်သားသမီးအောင်မြင်လို့ရှိရင်ဘုရားခင်ကလည်းထိုနည်းတူစွာပဲကျွန်တော်သက်တာမှာအောင်မြင်ဖို့ရန်အတွက်အမြဲတမ်းမျောလင့်တဲ့ဘုရားဖြစ်တယ်ဘယ်တော့မှစိတ်ဓာတ်မကျအောင်ဒါတော့ဘယ်တော့မှမစွန့်လွတ်ဘူးတဲ့ကျွန်တော်တို့ကိုထို့ဘုရားကကျွန်တော်တို့ချစ်သောကြောင့်သာရတဲ့ကိုပေးပြီးတဲ့အခါမှာသာရှင်တော်ဝိညာဉ်တော်ဘုရားတစိတ်ခတ်ပြီးလို့ရှိရင်ဘယ်တော့မှမလွတ်ဘူးအဲ့ဒါပရိညာမဲအသွေးနဲ့ရွေးထားသောကြောင့်ကျွန်တော်တို့ကိုချစ်တဲ့အသွေးနဲ့ရွေးထားတယ်ကျွန်တော်တို့ကိုသိတယ်ကျွန်တော်တို့ကိုဝယ်ထားတယ်မင်းကငါပိုက်တယ်သို့တော့အဲ့ဒီအသက်တာမှာကျွန်တော်တို့ကတခါတလေမှာကိုယ့်ရဲ့အသက်တာဒဲမှာမာယွင်းနဲ့ပြဿနာတွေနဲ့လွဲမားတဲ့လမ်းလျှောက်မှုတွေနဲ့မတွဆက်လုံးမိပါတယ်လုံးမိပါတယ်လုံးမိတော့ညာလည်းပဲထိုဘုရားကကျွန်တော်အမြဲတမ်းခေါ်တဲ့ဘုရားဖြစ်တယ်ဒီနေ့တော့ကျွန်တော်ဘာကိုသွန်သင်ခြင်းတလဲဆိုတော့ကျွန်တော်တစ်ချက်ကလေးခေါင်းစဉ်ပေးခြင်း ਨੇ ဝမ်းနေစေပြီးနောင်တရသောကြောင့်ငါဝမ်းမြောက်တည်မဟုတ်တင်တို့အားအကျိုးအလျင်မဖြစ်တော့ဘုရားသခင်အလိုတော်ညီတော်ဝမ်းနေခြင်းဝမ်းနေစေပြီးညာနောင်တရသောကြောင့်ငါဝမ်းမြောက်ခြင်းရှိ၏ဆိုတဲ့အကြောင်းဖြစ်တယ်ဝမ်းနေစေ၍နောင်တရသောကြောင့်ငါဝမ်းမြောက်ခြင်းအကြောင်းဆိုတဲ့နှုတ်ကပတ်တော်ကျွန်တော်ဝေငှခြင်းတယ်သွန်သင်ပေးခြင်းတယ်ကျွန်တော်သက်တာမှာအရွယ်တစ်ခုရောက်လာတော့ခရစ်တော်ကျွန်တော်အသက်13နှစ်မှာလက်ခံပါတယ်အသက်13နှစ်မှာကျွန်တော်ခရစ်တော်လက်ခံပြီးတော့အင်မတန်မှစိတ်လှုပ်ရှားတယ်လူတကာကိုကျွန်တော်ခရစ်တော်ကြောင့်ပြောခြင်းနဲ့ကျွန်တော်တငယ်ချင်းတွေကိုကျွန်တော်ပြောပြတယ်တွေ့တဲ့နေရာမှာကျွန်တော်အသင်းတော်မှာဆိုလို့ရှိရင်လည်းကျွန်တော်ညီကိုလေးရွယ်တူနှစ်ယောက်တပြိုင်တည်းပြောင်းလဲတော့နှစ်ယောက်တည်းပေါင်းပြီးတော့မှတယောက်တစ်လက်တရားဟောကြတယ်ဆူတောင်းမယ်ဆိုရင်လည်းမရက်ဘူးဘာလို့မှနားမထောင်တော့ဘူးနောက်ပိုင်းဟိုယူတီဆိုလို့ရှိရင်လည်းမင်းတို့နှစ်ယောက်သွားမင်းနဲ့နောင်နောင်ဆိုတာရှိတယ်နောင်နောင်ဆိုတာဒေါက်တာပဟန်မီးတယောက်ပေါ့မင်းနဲ့မင်းတို့နောင်နောင်တော့ဟိုမှာသွားတောင်းဘောတော့ဒီဘက်အဖွဲ့ကပြီးသွားပြီဒီဘက်မပြီးသေးဘူးနှစ်ယောက်တည်းဆွဲနေကြတာ very excited နော်ရှိပါတယ်အဲ့ဒီကာလာလေးတခုတွေ့တယ်လို့မန္တမယောက်ခရစ်တော်ချောင်းပြောခြင်းနဲ့ခရစ်တော်အတွက်ယက်တီခြင်းနဲ့ဒါပေမဲ့အချိန်မှရောက်လာတော့တက္ကသိုလ် regional first year ကျွန်တော်စတက်တဲ့အချိန်ကျတော့ကျွန်တော် TTC ကပြီးတာပါဆိုတော့ TTC မှာပြီးတယ်ဆိုတော့တည်တဲ့အတိုင်းမှာစီကံအရန်ချီရတယ်မိမတစ်ဖက်ယောက်ျားတစ်ဖက်တွေ့လည်းမတွေ့အောင်စကားလည်းမပြောရဘူးဒီလိုအရန်စီကံချီတဲ့အကြောင်းကကျွန်တော်ပြီးတော့regional ရောက်သွားတဲ့ခါကျတော့လုံးဝ regional ဆိုအတန်းတက်ဆရာမလို့တက္ကသိုလ်ကျောင်းသားဆိုအတန်းမတက်ဘူးဒါမျိုးပေါ့အတန်းတက်အပြစ်ရှိတယ်ဆိုတဲ့အတွေးခေါ်မျိုးတွေပါရောက်လာတော့ကျွန်တော် regional မှာအတန်းဘရော့မတက်ဘူးမတက်တဲ့အပြင်နည်းနည်းလေးအသက်တာမှာလွဲမားတဲ့အသက်တာလေးတွေရောက်လာတယ်လွဲမားတယ်ပြီးတော့မှပြန်လှည့်ခြင်းနဲ့မားတယ်ဆိုတော့တည်တယ်ပြန်လှည့်တယ်သို့တော့ပြန်လဲတယ်ပြန်လဲတဲ့အသက်တာရှိလူတိုင်းကြုံဘူးမယ်လို့ကျွန်တော်ထင်တယ်။မကောင်းမှန်းသိတယ်။ဘုရားရှင်အတွက်ယက်တည်တယ်။သို့တော့ခဏတပြုတ်တော့ရတယ်။ပြီးတော့မကြခင်မှာပဲပြန်ပြီးတော့ပြန်ပါသွားတယ်။ကျွန်တော်ကတော့အရက်တောက်ဖူးတဲ့အခြေကျွန်တော်မဖြစ်ခဲ့ဘူးပါဘူး။ဆီလေးတောက်ဖူးတဲ့ခြေကျွန်တော်မဖြစ်ခဲ့ဘူးပါဘူး။သို့တော့ခြေကျွန်ဆိုတာအရက်တောက်မှာပဲပြောတာမဟုတ်ဘဲနဲ့ဆီလေးတောက်မှာပဲပြောတာမဟုတ်ဘဲတခါလေမှကျွန်တော်စွဲလန်းခြင်းတဲ့ကမထွက်နိုင်တဲ့အရာတွေရှိတတ်တယ်။အဲ့ဒီအရာတွေကကျွန်တော်တို့အသက်တာကိုဆွဲချတယ်တတိယစီတယ်တော့ဒီနေ့ကျွန်တော်ဖတ်တဲ့နှုတ်ကပတ်တော်ကဘယ်မှာရှိလဲကိုရင်သောစာဒုတိယဆောင်အခန်း9အငယ်9ဖြစ်ပါတယ်အငယ်9နဲ့10ကိုကျွန်တော်ဖတ်မယ်ဒီနေ့ဘုရားရှင်လိုချင်တဲ့နောင်တဆိုတာဘာလဲဆိုတာကိုကျွန်တော်သိစေချင်တယ်ဘုရားရှင်မျော်လင့်နေတဲ့နောင်တကိုကျွန်တော်မသိတဲ့အခါမှာလဲသွားတယ်ပြန်ထတယ်လဲသွားတယ်ပြန်ထတယ်လဲသွားတယ်ပြန်ထတယ်အဲ့ဒါနဲ့ပဲနောက်ဆုံးပိတ်ဝိလေကြောင့်ပါလေပြီးတော့မှပြန်မလာတော့တဲ့အခါမှာအရှက်တရားနဲ့ကျွန်တော်နောက်ပိုင်းဘယ်တော့မှပြန်မလာတော့တဲ့အဆင်မျိုးတွေရောက်လာတတ်တယ်။ First year, second year, third year ကျတော့မှကျွန်တော်နည်းနည်းလေးပြန်ပြီးဘုရားသခင်နဲ့ပြန်ဆက်ကပ်တော့မ
တတိယနေ့စပြီးကျွန်တော်ဘုရားသခင်နဲ့ပြန်ရက်တည်လာအဲ့တနှစ်နှစ်အတွင်းမှာကျွန်တော်တော်တော်လေးကိုဝေးသွားတယ်ဘုရားကြောင့်ကျွန်တော်မတက်ချင်တော့ဘူးလှုပ်ချင်တာလှုပ်လာတယ်လှုပ်ချင်တာလှုပ်လာတဲ့အခါမှာမမားနေတယ်ဆိုတာသိတယ်မားနေတယ်ဆိုတာသိတယ်ဒါမထွက်နိုင်ဘူးအဲ့ထက်ကမထွက်နိုင်တချိန်မှာတော့ဘုရားရှင်ကအလင်းကိုပေးလိုက်တဲ့အခါမှာထွက်လို့ရသွားတာဖြစ်တယ်တော့ဒီနေ့နှုတ်ကပတ်တ
Minu ko nga wam ne ne lo, minu wam ne twa lo, minu pyat na phit twa lo, nga wam myaw da ma hoh ba bu de. Wam ne si ywe naung da ya do chaw, nga wam myaw da phit de. Wam ne si so de sa ka long ha, wam ne twa daw pyaw da ma hoh bu, a phie ga naung da ne pye song daw a tat da de ko yauk la de ka ma, nga taman daw yi shin paw lu, a yan wan ta de de. Pyaw chin da naung da ya do tu twe taman daw yi shin paw lu, wan ta de.တော့တာပြည့်အရေးကြီးတာကဒီကနေ့ကျွန်တော်အကြိမ်ကြိမ်နောင်တရရတယ်လို့မရှိဘူးလားရှိတာပေါ့ကျွန်တော်စန်ဒေးတော့ပြောခဲ့ပါတယ်တနေ့နေ့ရောက်ခါနေကြောက်ရှင်နောင်တလေးရလိုက်ပွဲတော်လေးစားလိုက်ပြီးလို့ရှိရင်မန်ဒေးလောက်ဆိုပြန်လှည့်သွားလိုက်ဒုက္ခပြန်ဖြစ်သွားလိုက်ကိုလိုကလန်နဲ့မှနေလိုက်အဲ့ဒါနောင်တအစ်မဟုတ်ဘူးနောင်တအစ်ကဘုရားရှင်ရှေ့မှာမားတယ်ဆိုတာသဘောပေါက်ပြီးတော့ဝန်ခံပြီ
မားတယ်တောင်းပန်တယ်နောက်တစ်ခေါက်ကမားတော့ဘူးအဲ့ဒီအရာကိုနောင်တလို့ခေါ်တာဖြစ်တယ်တခါလေးမှကျွန်တော်အကြိမ်ကြိမ်မားပြီးတော့အကြိမ်ကြိမ်ပဲပြန်ပြန်တောင်းပန်နေတဲ့အခါမှာနောင်တကတောင်းပန်ခြင်းလောက်နဲ့ပဲရပ်သွားတယ်ဂတိတော်နဲ့ဘုရားသခင်အောင်မြင်ခြင်းလမ်းကိုကျွန်တော်ရောက်မလာတဲ့အသက်တာလေးမြောက်များစွာရှိတယ်ဒါကြောင့်မလို့ဒီမှာဆက်ပြောတဲ့အခါမှာငါတို့အားဖြင့်သင်တို့အကျိုးအလင်းမပြည့်ရမည်အကြောင်းဘုရားသခင်အလိုတော်နဲ့အညီဝမ်းနည်းစေကြ၏အဘယ်သို့နည်းဟုမူကားဘုရားသခင်အလိုတော်နဲ့ညီသောဝမ်းနည်းခြင်းသည်ကယ်တင်ခြင်းနှင့်ရှင်သောဟာလေလုယာဘုရားရှင်လိုခြင်းနဲ့ဝမ်းနည်းခြင်းဆိုတာနောင်တကိုပို့မဲ့အရာကတကယ်နှိုက်လိုက်လဲလဲဝမ်းနည်းတဲ့အသက်တာအဲ့ဒီဝမ်းနည်းခြင်းကဘာနဲ့မှမတူတဲ့အသက်တာအဲ့ဒီဝမ်းနည်းခြင်းကသင်ဘဝတစ်ခုလုံးကိုပြောင်းလဲသွားစေမဲ့အရာဖြစ်တော်ကြောင်းနဲ့ကေတင်ခြင်းနဲ့ရှင်သောနောင်တစိတ်ဒီဟုသောမပြောင်းလဲနိုင်သောနောင်တစိတ်ကိုပြုပြင်တတ်၏ဒီနေ့ကျွန်တော်အသက်တာမှာအကြိမ်ကြိမ်မှားနေတယ်အကြိမ်ကြိမ်လဲနေတယ်ဆိုရင်ဒီကတိသူနှုတ်ကပတ်တော်တင့်တွေ့ဖြစ်တယ်လို့ပြောချင်တယ်ကျွန်တော်ဒါကတရားစီရင်မှာမဟုတ်ပါဘူးကျွန်တော်အသက်တာထဲမှာဖြစ်တတ်တဲ့အရာဖြစ်တယ်ကျွန်တော်အသက်တာထဲမှာခဏခဏဖြစ်တယ်ကျွန်တော်အသက်တာမှာတင်မယ်အမှုတော်ဆောင်နေရင်းနဲ့တခါလေးမှာဖယောင်းအချိန်ပေးရမယ်အစားအလုတ်ကိုအချိန်ပေးမိတာတွေအများကြီးရှိသွားတတ်တယ်။နေရာကငွေလိုသောကြောင့်ကျွန်တော်သာသနာလုပ်ငန်းတွေဖြစ်တဲ့အခါမှာသာသနာလုပ်ငန်းလဲငွေလိုတာပဲ။ငွေလိုသောကြောင့်ဒီနေရာကငွေဘယ်ရမလဲဆိုတဲ့မျက်လုံးနဲ့ကြည့်ပြီးမှငွေရမယ့်နေရာကိုလိုက်သွားမိတဲ့အခါတွေရှိသလိုငွေပေးနိုင်တဲ့သူတွေကိုလည်းနည်းနည်းပို့ပြီးတော့မှဦးစားပေးမိတဲ့အရာတွေလည်းရှိတာပဲအချိန်ချင်းဖြစ်တဲ့အခါမှာဘုရားသခင်နဲ့ပြန်ပြန်ပြီးဒုထောက်တော့ဘုရားရှင်ကျွန်တော်မှားပါတယ်ကျိုးတဲ့မှာကိုတော်ကရွှေနဲ့ငွေကိုပိုင်တဲ့ဘုရားဖြစ်တယ်ကိုတော်အသက်တာကကျွန်တော်တို့အကောင်းဆုံးဖြစ်တယ်ဆိုတော့အဲ့ဒီနှလုံးသားကိုပြန်ပြန်ပြုတ်ပြန်ပေးလာတဲ့အခါကြမှသာလျင်နောက်ဆုံးမိတ်ဆုံးဖြတ်ချက်ချလို့ရသွားတာဖြစ်တယ်ဒီနေ့အဲ့ဒီနောင်တဆိုတဲ့စကားလုံးဟာမပြောင်းလဲသောနောင်တကိုပြောတာဖြစ်တယ်တမန်တော်ရှိရှင်ပေါလုကကောရိန္သုမြို့မှာရှိတဲ့သူတွေကိုတင်တဲ့အခါမှာမင်းသက်တာမှာခဏခဏမားခဲ့တာကိုငါရေးမချိပါဘူးမင်းသက်တာမှာမားခဲ့ပေမဲ့မင်းဘယ်လိုနီးနဲ့ပြန်လာသလဲဘယ်လိုနီးနဲ့နောင်တကိုဝန်ခံသလဲဘယ်လိုနီးနဲ့ဘုရားရှင်ရှေ့တော်မှာတိုးဝင်သလဲဘုရားသခင်ဂရိတော်ကိုမင်းတေချာမျော်လင့်သလားဆိုတဲ့စကားလုံးပေါ်မှာရပ်ပြီးတော့မှပြောတဲ့စကားဖြစ်တယ်ကျန်ခဲ့တဲ့နှစ်ရက်တုန်းကကျွန်တော်ဂျေဆုတော်ကြောင့်အန်တီတော်တင်တင်မြင့်တို့အိမ်မှာနော်နှုတ်ကပတ်တဝင်းငှတဲ့အခါမှာဒီကျွန်တော်ဘုရားရှင်စကားပေါ်မှာကျွန်တော်ဘယ်လောက်ယုံတယ်လဲဆိုတဲ့ဟာလေးကိုနည်းနည်းလေးကျွန်တော်ပြောပြခဲ့တယ်ဒီခါလေးမှာဘုရားပြောတာကိုကျွန်တော်မယုံနိုင်ပါဘူးဒီနေ့ကျွန်တော်မနေ့ရေချိုးတဲ့အခါမှာလည်းကျွန်တော်စဉ်းစားတယ်ဘုရားရှင်ကိုရောရဲ့စကားတွေပေါ်မှာကျွန်တော်မယုံတာလည်းအများကြီးရှိတယ်နော်သားသမီးတွေတောင်မှအဖေတွေအမေတွေစကားကိုယုံတယ်ဟုတ်တယ်မလားအေးလာကိုလို့ရှိရင်ငါတို့ကြောင်းလာကပုတ်ပစ်လိုက်မယ်သူတို့ပြင်တော့ကျွန်တော်သားသမီးတွေဆိုရင်သူတို့ကအလုတ်မလုတ်ခင်တော့တက်ကတူတက်တုံးကဆိုရင်သူတို့မုံဘိုးလေးတွေပေးရတာပေါ့
လာကုန်လို့ရှိရင်သူတို့အကောင့်လေးတွေကိုပတ်စံလေးနည်းနည်းထည့်ပေးလိုက်အဲ့ဒါလေးကိုနည်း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 ထုတ်သုံးသိတယ်သူတို့ဒီနေ့ဆိုရင်ပတ်စံရောက်နေပြီဒီနေ့ဆိုရင်ပတ်စံရောက်နေပြီကျွန်တော်အမှုတော်ဒီမှာအလုပ်လုပ်တဲ့သူတွေလည်းတလားတစ်ခါလာစားရှင်းတယ်ဟာရှိမယ်တပတ်တစ်ခါရှင်းတာရှိမယ်နှစ်ပတ်တစ်ခါအမျိုးမျိုးပေါ့သူ့နေ့တွေစနစ်တွေဒါပေမဲ့အဲ့ဒီနေ့ဒီမှာတော့အထဲထဲမှာရောက်နေပြီဆိုတော့ယုံသောကြောင့်ကျွန်တော် ATM ထိုးကြတယ်အဲ့ဒီကိုကျွန်တော်သိတယ်ဟေးငါအဲ့ဒီကြိုက်ပေးမယ်အဘိငွေဒီမှာရောက်နေမှာဆိုတော့ဘုရားရှင်နဲ့ပတ်သက်လာတဲ့အခါမှာကျွန်တော်အကျွင့်မဲ့ယုံတတ်တဲ့နှလုံးသားရှိရင်ဘုရားပြောတဲ့စကားပေါ်ကျွန်တော်ရပ်လို့ရတာဖြစ်တယ်လူကာ15ကိုကျွန်တော်ကြည့်အောင်လူကာ15ကကျွန်တော်အားလုံးသိတဲ့ပျောက်သောသားအကြောင်းဖြစ်တယ်လူကာ15မှာခရစ်တော်ကပျောက်ဆုံးခြင်း3ခုကိုပြောပါတယ်သိုးပျောက်တဲ့အကြောင်းပြောတယ်ဒင်းငါပြောက်တဲ့အကြောင်းပြောတယ်ပြီးတော့မှသားတူပြောက်သွားတဲ့အကြောင်းပြောတယ်သိုးပြောက်တာကတော့အသက်ရှိတယ်ပြန်မလာတတ်ဘူးလိုက်ရှာရပါတယ်ဒင်းငါလို့ပြောလာတဲ့ခါမှာတော့အသက်လည်းမရှိဘူးပြန်လည်းမလာတတ်ဘူးမိခွက်ထိုးပြီးတော့ရှာရတယ်တဲ့တခင်ကပဲအလုပ်လုပ်သွားရတာသို့တော့သားဖြစ်တဲ့ပြောက်သောသားပြောက်သွားတဲ့အခါမှာသူပေးလိုက်မရှာဘူးနော်ဒါကိုကျွန်တော်တို့နည်းနည်းလေးကိုကိုပြပြသိဖို့အရေးကြီးတယ်တခါလေးမှကျွန်တော်တို့ကအသင်းတော်ကထွက်သွားတဲ့အခါမှာတေယုတ်ဆရာလှမ်းခေါ်မှပြန်လာမယ်ဆိုတဲ့အသင်းသားတွေရှိတတ်တယ်တေယုတ်ဆရာကတစ်ချက်လေးဖုန်းခေါ်လိုက်ပေါ့ကျွန်တော်ချက်ချင်းပြန်လာမှာတေယုတ်ဆရာမခေါ်သေး၍မလာဘူးကျွန်တော်ပြောတယ်လာမခေါ်ဘူးလို့ပြောလိုက်တယ်ကျွန်တော်စီလည်းစကားတွေခဏခဏပြစ်တယ်တခြားလူကသူ့မေးတယ်ခမရဆရာလေးတေယုတ်ဆရာတော့ခေါ်ပေါ့မခေါ်ဘူးကျန်းစာပြောတယ်ဒီကောင်ပြန်လာမှရမှာသူနည်းသူဟာနဲ့ပြန်လာမှရမှာဘာဖြစ်လို့လဲသားဖြစ်တော့ကြောင့်ထွက်သွားတာအသက်ရှိတယ်ပြန်လာတတ်တယ်ဘာဖြစ်တယ်လဲသူသိတယ်သူနည်းသူဟာနဲ့ပြန်လာရမှာဖြစ်တယ်တော့ပျောက်သောသားကိုကျွန်တော်လေ့လာမယ်ဆိုရင်ပျောက်သောသားဟာအဖရဲ့ဝမ်းမြောက်ခြင်းကိုပြင်ဆင်တဲ့အရာဖြစ်တယ်ပျောက်သောသားပျောက်သွားတဲ့ကောင်းခြင်းမင်္ဂလာအရာခတ်သိမ်းအားလုံးကိုဘုရားရှင်ကပျောက်သောသားရဲ့အဆင့်ကိုကြည့်ခြင်းအပြင်ပြန်ပေးတာဖြစ်တယ်ပြန်ပေးတာကကျေးဇူးတော်ပါဘုရားရှင်အယဝန်းတာတယ်ဆိုတာကျွန်တော်တို့ကောင်းချီးမင်္ဂလာဖြစ်တယ်ဟာလေလုယာတော့ဒီနေ့ဘုရားရှင်ကကျွန်တော်တို့ဘာပြောနေတာလဲဆိုရင်မင်းအသက်တာတဲမှာမှန်ကန်စွာယက်နေရင်းနဲ့ဖြေးဖြေးချင်းဖြေးဖြေးချင်းဖြေးဖြေးချင်းမှားသွားရင်လွဲသွားရင်ဝေးသွားရင်တတိယပါလို့သွန်သင်ချင်တာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်နည်းနည်းလေးနည်းနည်းလေးဖတ်သွားပြီးတော့မှပြောပြမယ်အငယ်စက်တိကနေစပြီးတော့မှဖတ်ပါမယ်တဖန်မင်းတော်မူသည်ကတစုံတယောက်သောသူ၌သား2ယောက်ရှိသားအငယ်သည်အဘထံသို့သွား၍အဘကျွန်ုပ်ရထိုက်သောအမွေဥစ္စာကိုဝေ၍ပေးပါဟုတောင်းပါနဲ့အဖေကျွန်တော်ရထိုက်တဲ့အမွေလေးတော့ပေးပါအဖေကလည်းပေးလိုက်အဘသည်ဥစ္စာများကိုဝေ၍သားတို့အားပေးလေ၏ထိုနောက်များမချာသားအငယ်သည်မိမိဥစ္စာများကိုသိမ့်၍ဝေးစွာသောပြည်သို့သွားပြီးလင်ထိုပြည်မှာကာမဂုဏ်၌လွန်ကျူးသောအဖြစ်ဥစ္စာဖြုံးတိ၍ရှိသမျှကုန်သောအခါထိုပြည်၌ကြီးစွာသောအစာခေါင်းပါခြင်းဖြစ်သူသည်လည်းအလွန်ဆင်းရဲခြင်းသို့ရောက်၏ထိုအခါပြည်သားတယောက်ထံသို့သွား၍အစီခံလျင်ဝက်တို့ကိုကြောင်းစီခြင်းဟာသူသခင်သည်တော်သို့ဇေလုသဖြင့်သူသည်ဝက်စားတတ်သောပဲတော်ကိုပင်စာခြင်းမတတ်ငတ်မို့လျက်နေရ၏အဘယ်သူများအစာကိုမကြွေးထိုအခါတတိယတည်းအဆုံးဆုံးသူတက်တာထဲမှာအဖေစီကအမွေတောင်းတယ်အမွေတောင်းကတည်းကသူကငါတော်တော်နဲ့လှုပ်ချင်တာလှုပ်ဖို့ရတဲ့သူတောင်းတာပါသူအဖေစီမှာနေဖို့ထိုင်ဖို့အတွက်တောင်းတာမဟုတ်ပါဘူးငါရထိုက်တဲ့အရာလေးတော့ပေးလိုက်ပါအဖေကလည်းဘာလို့ပေးလိုက်တလဲကျွန်တော်စဉ်းစားတယ်။သားကိုချစ်တယ်ဆိုရင်ဘာလို့ပေးလိုက်တလဲဒီနေ့ဘုရားရှင်ကကျွန်တော်ကိုချစ်တာမှန်ပေမဲ့ကျွန်တော်အသက်တာမှာသူနဲ့သဘောတူပြီးနေတာကိုကြိုက်တော့ကြောင့်မနေခြင်းလဲရတယ်လို့ပြောတဲ့ဘုရားဖြစ်တယ်။ဒါတော့ယုံကြည်သူတွေမြောင်များစွာအပြစ်ထဲမှာနေပြီးတော့မှနေလို့ရနေခြင်းတွေအားလုံးကသားမပြောက်သွားပါဘူး။ဘုရားရှင်ခွင့်ပြုခြင်းနဲ့မှရှိပါတယ်။သို့တော့အဲ့ဒီလူတွေကကိုတော့ကျွန်တော်မလာခြင်းဘူးကျွန်တော်အသက်တာမှာလှုပ်ချင်တာကျွန်တော်လှုပ်ချင်တယ်။
ကျွဲဝချင်းပေးပါလို့ပြောရင်လည်းတစ်ခါလီမှာဘုရားကကျွဲဝချင်းမှာထပ်ပေးလိုက်တဲ့ဖျားဖြစ်တယ်မချစ်လို့မဟုတ်ဘူးနှလုံးသားမှန်သောအသက်တာရောက်ဖို့ရအတွက်သင်ငန်းစာပေးလိုက်တာဖြစ်တယ်ဒီသားကိုသူပေးလိုက်တဲ့အခါမှာအဖေကဝမ်းတာပြီးပေးလိုက်တာတော့မဟုတ်ဘူးသို့တော်ပေးလိုက်ပါတယ်သားရဲ့မိုင်းသားရဲ့ဝယ်တွေ့နှလုံးသားကဘယ်ကိုသွားနေလဲဘာလုပ်ချင်တယ်လဲချုပ်ထားရင်ချုပ်ထားသောကြောင့
တော့ကျွန်တော်တို့ကိုတခါတလေမှာမချုပ်ထားသောနေရာတွေကိုဘုရားရှင်ကခွင့်ပြုတယ်။မိဘနဲ့နေတဲ့ကာလရှိတယ်။အသင်းတော်နဲ့နီးကပ်စွာနေရတဲ့ကာလရှိတယ်။ဂျေဇုတော်ကြောင့်အတိုင်းဝိုင်းကကိုယ့်ကိုမျက်မှောက်ထိုးပြီးကြည့်နေတဲ့ကာလရှိတယ်။ဥပမာကျွန်တော်ထိုင်းနိုင်ငံရောက်တုန်းကရောက်ခါစားတုန်းကဆိုရင်ကျွန်တော်တို့ကိုဘယ်သူမှမသိဘူး။ဘယ်သူမှမသိဘူး။ဒါကြောင့်မလို့ဟိုတိုင်ပတ်ပြီးတော့မှအဝတ်မဝတ်တဲ့ကလေးမလေးတွေကတဲ့နေရာတွေမှာလဲသွားလို့ရပါတယ်ရတယ်အဲ့တုန်းကကျွန်တော်တို့မှတ်မိသေးတယ်ကျွန်တော်တို့ဒီတင်းအခုတော့တင်းဦးဆရာတွေအားလုံးဖြစ်သွားတဲ့လူတွေပေါ့နော်ဆရာဒေါမနီကဆရာဒေါက်တာဂျေးမ်စ်ရဲ့ကျွန်တော်တို့ Timing စကားပြောရှင်ငါတို့ဒီချိန်သွားရင်ဘယ်သူမှသိမှာမဟုတ်ဘူးနော်ဘာလို့ဆိုတော့ဘာစကားပဲစီစီညလေးတကောင်ပဲသွားလိုက်သွားလိုက်ဘယ်သူမှသိမှာမဟုတ်ပါဘူးသို့တော်သွားကျင်တလားလို့ပြောရင်လေသွားကျင်နေဘာလို့တခါမှမတွေ့ဘူးပဲဘာမှမလည်းမရှိဘူးလေမိမလည်းမပါလာဘူးအစုံပေါ့နော်တွေးမယ်ဆိုရင်တော့အကုန်လုံးတွေးခဲ့လို့ရတယ်ဘသူမှသိစရာမလိုဘူးဘသူမှပြောအမောင်တို့တဲ့မှာကျွန်တော်သွားလို့ရလားရပါတယ်သို့တော်၃ယောက်စလုံးစဉ်းစားတယ်ငါတို့ဘုရားကြည့်နေတယ်နော်အဲ့တစ်ချက်နဲ့ကျွန်တော်မသွားပြစ်သွားတာယေရှုတော်ပဲတခါလေးမှာကျွန်တော်ကကျူရှင်သွတ်တက်ရကျွန်တော်ထိုင်းကျူရှင်သွတ်တက်တော့ထိုင်းစကားကျူရှင်ကျွန်တော်လေးလငါးလတက်တဲ့ခါမှာမနေ့ပိုင်း9နာရီကနေနေ့ကင်း7နာရီအထိဖွင့်တယ်ကျောင်းကအဲ့ကျောင်းလမ်းကအဲ့ဒီရက်ွက်ထဲမှာဖြစ်တယ်ဆိုတော့မနေ့ဆိုလို့ရှိရင်တော့သူတို့ကတကားတွေဖွင့်ပြီးတပြက်စီးတွေလဲနေတဲ့အခန်းတွေပေါ့နော်လမ်းတွေကဖြတ်သွားလို့ရှိရင်ဒါလှမ်းတွေ့ရတခါလေးမှာဒီလိုကြည့်ကျင်တဲ့စိတ်ရှိပါတယ်ဘယ်တယောက်များမူးလဲပြီးထပ်တွေ့အောင်မလဲဆိုတဲ့သဘောလေးတွေပေါ့နော်သို့တော်လည်းပဲအမှောင်တဲကိုပို့လာခြင်းဟာအခွင့်ပေးလိုက်ခြင်းဟာဘုရားရှင်ကသင်သစ္စာနဲ့ရတလားကိုသိချင်တော့ကြောင့်ခွင့်ပြုတာဖြစ်တယ်။သင်သက်တာမှာဘုရားကိုချီးမွမ်းနေတယ်ဘုရားရှင်နဲ့တွားလာနေတယ်အတိုင်းဝိုင်းထဲမှာယက်တီနေပေမဲ့အပွင့်တိုင်းမရှိတဲ့အခါမှာလွတ်လိုက်တဲ့အခါမှာတယောက်ထဲသွားတဲ့အခါမှာမင်းဘလို့နေတယ်လို့သိချင်တဲ့ဘုရားဖြစ်တယ်။ပျောက်သောသားကတော့အမွေပေးလိုက်တဲ့အခါမှာဝေသောပြည်ကိုသွားပြီးမှာတဲ့ဥစ္စာကိုဖြုံးတိပါတယ်ဥစ္စာကိုဖြုံးတိတယ်လို့ပြောလာခြင်းကပျော်ပါခြင်းလှုပ်ဆောင်ခြင်းသူ့အတ္တမှာသူ့ဘဝမှာသူ့ဟာသူပဲကျင်လည်တော့မယ်ဘုရုအောက်မှာမနေတော့ဘူးဆိုတဲ့အတွေးခေါ်နဲ့ယက်တီသွားတဲ့အခါမှာတဖြည်းဖြည်းနဲ့တိုင်းပြည်ကလည်းဆိုးလာတော့ကြောင်းနဲ့သူ့ဥစ္စာကုန်သွားတယ်ဒီနေ့တဲ့အတ္တဂိမ်းတို့ပွားလာမှာမဟုတ်ဘူးကျွန်တော်ရဲ့အသက်တာကအပြင်းအထန်အသက်ရွယ်အပြင်ကြီးလာတာဖြစ်တယ်ကျွန်တော်ရဲ့ဘုရားရှင်ပေးထားတဲ့ဂန္ဓာဟာလောကရဲ့ဂန္ဓာကလူတိုင်းအတွက်ဘုရားရှင်ပြင်ဆင်ထားတာတရားဖြစ်ချစ်ဖြစ်မဲ60ဖြစ်ချစ်ဖြစ်မဲ80ဖြစ်ချစ်ဖြစ်မဲဘုရားရှင်ပုံမှာပဲမူတည်တယ်ကျွန်တော်အသက်ကာလအဲ့ဒီကာလကိုဘုရားရှင်ကျွန်တော်တို့ပေးတာဖြစ်ပေမဲ့ကျွန်တော်တို့ကပိုင်းခြားစွာသုံးသလားမသုံးဘူးလားဆိုသိချင်တဲ့ဘုရားဖြစ်တော်မသူ့ရဲ့ပျောက်သောသားကိုလွတ်လိုက်တဲ့အခါမှာဖြုံးတိတယ်ဖြုံးတိတယ်ဖြုံးတိတယ်ရှိသမျှကုံသွားတဲ့အခါမှာတော့တဲ့သူကဝင်နာမရှိဘူးအထွက်ကြီးပဲအချိန်ဖြုံးတယ်ငွေဖြုံးတယ်သူ့ရဲ့ဘဝကိုဖြုံးတယ်သူ့ရဲ့ဘဝအထဲမှာပျော်မယ်လို့ထင်တဲ့လောကအရာတွေအားလုံးကိုသူသုံးပစ်လိုက်တယ်ဘာလို့သုံးလဲအဖေစီကရလာတော့အမွေချောင်းဖြစ်တယ်တခါလေးမှာကျွန်တော်တို့ကိုဘုရားရှင်ကကျေးဇူးတော်ကြောင့်အောင်မြင်တဲ့သားသမီးတွေဖြစ်စေတဲ့သူတွေကြွယ်ဝတဲ့သူတွေသားသမီးတွေဖြစ်ရတော့အခွင့်ကိုဘုရားရှင်ပေးပါတယ်။တခါလေးမှကျွန်တော်အခွင့်ရေးကြောင့်သူများမရောက်ရတဲ့နိုင်ငံတွေမှာကျွန်တော်ရောက်ရပါတယ်။သူများမသုံးဘူးတဲ့ငွေကြေးကိုကျွန်တော်သုံးရပါတယ်။သူများအခွင့်ရေးမရှိတဲ့အရာခတ်သိမ်းကိုကျွန်တော်သုံးရပေမဲ့လည်းအဲ့ဒီသုံးခြင်းပေါ်မှာဘုရားရှင်ကတင့်ကိုကြည်နေမှာဖြစ်တယ်။တင့်ဖြုံးနေသလား?တင့်သုံးနေသလား?
ဒီပျောက်တော့သားကတော့ဖြုံးတီးတဲ့အခါမှာတော့တပြေးပင်နဲ့သူ့ရဲ့ဆုပ်ယုပ်ချင်းဟာတဲ့တိုင်းပြည်လဲဆုပ်ယုပ်လာတော့ကြောင်းတဲ့သူ့ရဲ့ဆုပ်ယုပ်ချင်းကြောင့်ပျောက်တော့သားရဲ့ဆုပ်ယုပ်ချင်းကြောင့်တိုင်းပြည်ဆုပ်ယုပ်တာမဟုတ်ဘူးဖယားသခင်ကဖန်တီးတဲ့အခါမှာသူ့ရဲ့ဆုပ်ယုပ်ချင်းနဲ့အတူတိုင်းပြည်ဆုပ်ယုပ်ချင်းကိုလိုက်လာတော့ဒီညီကိုထွက်ပြေးစရာလမ်းမရှိ
ူဘွားမှာဆုံးရှုံးခြင်းဝင်လာပြီဝင်လာတဲ့အတွက်ကြောင့်အစီခံလုပ်မယ်အလုပ်သွားတောင်းတော့ယူရာပြည်မှာဝက်ကြောင်းတဲ့သူအနေနဲ့ဝက်ဆိုတာကကောင်းတဲ့အစီကိုပြောတော့မဟုတ်ဖဲနဲ့အင်မတန်မှညဉ့်ညံ့နေမစားဘူးညစ်ပတ်တဲ့အရာဖြစ်တော့အဲ့ဒီအပေါ်မှာသူ့ကိုအလုပ်လုပ်ဖို့အခွင့်ရတယ်သူမရွေးဘူးအဲ့ခါကျတော့သူဘုရားသခင်ကပထမဆုံးစတင်တာကမင်းသက်တာတဲမှာအခြေအနေတစ်ခုရောက်လို့တွန်းပို့လာရင်တော့ရွေးလို့မရအောင်ပို့လိုက်ပြီရွေးစရာလမ်းမရှိတော့ဘူးဒီလူကဘာဖြစ်လို့လဲရွေးစရာလမ်းရှိတော့ကကောင်းမွန်စွာမနေခဲ့တဲ့အသက်တာပေါ်မှာရွေးစရာလမ်းမရှိအောင်ဘုရားရှင်ကဖြည့်ပေးခြင်းပြင်ဆင်လိုက်တဲ့ခါမှာနောက်ဆုံးပိတ်ဝက်စာစားခြင်းနဲ့စိတ်ဖြစ်လာတယ်ပေတော့ကိုကြည့်တော့စားတော့ကြောင်းနဲ့ငတ်မွတ်တော့ကြောင်းပေတော့ကိုကြည့်ပြီးမှစားခြင်းနဲ့ပေတော့ဆိုတာလူစားလို့ရပါတယ်တို့တော့ဝက်အတွက်ပြင်ဆင်ထားသောအရာဖြစ်သောကြောင့်ဝက်အစ်စ်မှာပဲထားသောဝက်အစ်စ်လောက်မှာပဲထားသောတန့်ရှင်းခြင်းအစ်စ်စားလို့ရတဲ့အရာဖြစ်ပေမဲ့လူတော့စားလို့မရဘူးကျွန်တော်အိမ်မှာကြက်တွေမွေးဘူးတယ်ကြက်မွေးဘူးတယ်ကျွန်တော်ဖေကမင်းနီစထရီစဝယ်ပဲဆိုတော့ရတဲ့ပတ်စံနေအကုန်လုံးပေါင်းပြီးတော့မှဘယ်ကနေအင်ကမ်ရမလဲဆိုပြီးတော့သူ gratuity ပေါ့သူအလုပ်လုပ်ထားတဲ့အရာတွေအားလုံးထည့်လိုက်ပြီးတော့သူတို့စတော့ကျွန်တော်တို့ budget ထဲမှာထည့်တာပေါ့ထမင်းစားမယ်ဆိုလို့ရှိရင်လည်းတပတ်မှာကအသားနှစ်နှစ်ရမယ်တို့နှစ်ရက်ပေါ့အသားနှစ်ရက်ဂျန်နေနေတော့ပဲတို့ချင်းဟင်းတို့အကုန်ပေါ့ပြီးတော့မှတခါချက်ချံလေးစောက်ပြီးတော့မှ account တရားကျွန်တော်မွေးတယ်ချက်ကိုကျွေးတဲ့ပြောင်းဘူးအစီရှိတယ်ပြောင်းဘူးစီလေနော်တောင်းယူဆိုင်တယ်သူဂုံကြီးကြီးတွေဝေးရတယ်ဆိုတော့ကျွန်တော်ကလည်းအရွယ်တစ်ခုရောက်ပြီအဲ့ချက်14နှစ်လောက်73 74ဆိုတော့ချက်ချံကိုကြည့်ပြရတယ်ချက်ကိုကျွန်တော်အစာကျွေးတဲ့အခါမှာပြောင်းဘူးနဲ့ဘာနဲ့ညာနဲ့ပေါ့လေရောပြီးတော့မှကျွန်တော်ကျွေးရပါတယ်ပတ်တိုင်အဲ့ဒီပြောင်းဘူးကအရမ်းလှတာနော်တခါတော့လေမောရောင်ရင့်ရင့်လေးအရမ်းလှဒါမဲ့ကင်ကြည့်မာတောင်းနေတာပဲစားကြည့်လို့တော့မရဘူးတော်တော်လေးတော့ဝါးယူရမယ်သဘောရှိတယ်ဒါတော့မှကြက်ကိုကျွေးတဲ့အခါမှာလေခရုခုံတွေမှာထည့်ကျွေးသေးတယ်ကြက်ကတော့ပြောမယ်တော့ခပ်မှန်မှလည်းသူကြိတ်လိုက်မှာပဲဘာလို့ခရုအခုံကျွေးရလဲဆိုတော့သူ့ရဲ့ဥလေးတွေကမာမာလေးဖြစ်အောင်အခုံလေးမာမာလေးဖြစ်အောင်ဆိုကြက်အဲ့ဒါခရုခုံထည့်ပေးရအဲ့ဒီပေပြောင်းစီကိုကျွန်တော်တွေ့ကျွန်တော်စားလို့မရဘူးဒီမှာဝက်စာစားခြင်းသောအရာကိုဝက်စာကိုဒီပျောက်တော့သားကစားခြင်းနဲ့ဆိုတော့ကျွန်တော်ကောင်းအောင်သဘောပေါက်သွားတယ်။ तू ဘယ်လောက်စားနေတယ်လဲဆိုတော့ तू စားလို့မရတဲ့အရာကိုကြည့်ပြီးတော့မှမျော်လင့်နေဒီအရာသာငါစားလိုက်ရမယ်ဆိုဒီအချိန်မှာငါ့ရဲ့စားလုံခြင်းတွေကိုခဏတာတော့ပြတ်သွားကောင်းသွားမှာပဲ။ခဏတာလေးတော့ तू ကောင်းသွားမှာပဲလို့ဝန်ခံနေတဲ့အချိန်ကျမှသူ့ရဲ့အဆင့်ဟာနောက်ဆုံးပိတ်ဝက်စားတဲ့အဆင့်ထိရောက်သွားတဲ့အခါမှာ तू တတိယရတယ်ထိုအခါတတိယလျင်အဲ့တော့မှသူတတိယသွားတယ်ကျော်ဘုရားရှင်ကိုမေးပါတယ်ကိုတော့ဘာဖြစ်လို့သူ့ကိုဒီလောက်ထိထားတာလဲဘာဖြစ်လို့ဒီလောက်ထိထားတာလဲနည်းနည်းပေါ်ပေါ်ဆုံးရှုံးတဲ့အချိန်မှာပြန်လှည့်ခိုင်းလိုက်ပါလားဘုရားရှင်ကမဟုတ်ဘူးကျွန်တော်တို့ဒီနေ့ learn လုပ်ဖို့ရန်အတွက်အဆုံးတိုင်အောင်ထားတတ်တယ်ဘုရားဖြစ်တယ်အဲ့ဒီအဆုံးတိုင်မှာပြန်လှည့်လာမယ့်အရာဟာဘယ်တော့မှမပြောင်းဘူးဆိုတော့တိတော့ကြောင့်လမ်းတစ်ဝက်မှမပြန်ခိုင်းဘူးတခါလေးမှကျွန်တော်အသက်တာမှာကိုလုံနိုင်သရွေ့အေးအေးဆေးဆေးနေလို့ရတဲ့ကာလမှာနေနေတယ်သို့တော့ဘုရားနဲ့ဘယ်တော့မှရာဂိုင်နှုံးမြိတ်မဖြစ်ဘူးဘယ်တော့မှမဖြစ်ဘူးချိုင်းနိုင်ငံရောက်သွားတယ်မာမာနာလေးပါသွားတယ်ဘွေလေးနည်းနည်းရတယ်ဆိုတော့ကိုကိုအလုပ်ရမယ်လို့ထင်ပြီးတော့ကြီးကျယ်လိုက်ရှာတာမရဘူး6လလောက်ကိုအလုပ်မရတဲ့ခါမှာနောက်ဆုံးတော့ဒုက္ခကိုရောက်စကားလည်းတလုံးမတတ်
အလုပ်ရှာရလဲအဆင်မပြေစင်ကာပူသွားအလုပ်ရှာရလဲအလုပ်ရမလို့လို့လေးနည်းနည်းလေးနဲ့အင်တာဗျူးနေမှာသွားစကားပြောပြီးတော့မှအဖြေပေးမယ်ပြန်ဆောက်မှတော့ဘာမှဘာကောက်ပြန်လာတာတခါမှအဖြေပြန်မလာဘူးပြန်မလာဆိုအဲ့တော့ဖုန်းတွေပါလဲခက်တယ်ဆိုတော့ပို့လဲပို့မှာပေါ့ကျွန်တော်လည်းဘလို့မှမရတော့စင်ကာပူမှာအလုံးအများဖြစ်အလုပ်ရကြတယ်စင်ကာပူမှာထိုင်းနိုင်ငံဆိုတာလွယ်လို့သွားနေကြတယ်ဆိုတော့ထိုင်းမှာပဲပြန်ပြီးတော့ကျွန်တော်နေတဲ့ခါကျွန်တော်အယားစိတ်တက်ကြအင်မတန်မှစိတ်တက်ကြတဲ့ကာလအဲ့6လဖြစ်တယ်ကျွန်တော်ဘုရားရှင်ကနောက်ဆုံးပဲဆွဲချလိုက်တဲ့အခါမှာ6လလည်းအလုံးမရဘူးဒါတွေမကဘဲနဲ့ကျွန်တော်ထက်နောက်ကလာတဲ့သူတွေကျွန်တော်ထက်နည်းနည်းလေးအခွင့်ရနေတဲ့သူတွေကအလုပ်တွေရရသွားတဲ့အခါမှာကိုကပခံနိုင်တော့ဒါမှမဟုတ်ကျွန်တော်ဘုရားရှင်ကိုယေရှုအရင်တင်တယ်ကိုတော့ကျွန်တော်အဲ6လလုံးလုံးတင်တော့ကြောင့်ကျွန်တော်ဝက်စာမစားမတတ်ကိုတော့ကျွန်တော်အရင်တတိယလာတယ်ကိုယ်တော်ကျွန်တော်တကားတဲ့မြဲတဲ့တတိယနဲ့ကိုတော်မှတပါအားကိုးရာမရှိပါလားအဲ့သရှင်တွေပဲထွက်ထွက်လာမှာနော်ကိုတော်မှတပါကျွန်တော်မှအားကိုးရာမရှိပါလားဘုရားရှင်ကိုကျွန်တော်အချိန်တိုင်းကိုးကွယ်လာတဲ့အခါမှာဘုရားရှင်ကလေအရန်ချစ်စရာကောင်းတယ်တစ်ခေါက်တည်းဆူတောင်းတာနဲ့မရဘူးတလလောက်ကိုဒူးနဲ့ထောက်ပြီးမြဲရင်နဲ့ဆူတောင်းတော့မှဒီကောင်တကယ်ကွဲပြီသူ့ရဲ့နှလုံးသားတကယ်ကွဲတဲ့ကြည်ကွဲတဲ့နှလုံးသားဖြစ်တယ်ဆိုတာသိသွားတဲ့အခါကျတော့မှစာလုံးလုံးတဲ့ဖရားဖြစ်တယ်။ဘာကြောင့်သူ့ကိုအဆုံးတိုင်အောင်ထားရတာလဲဒီပျောက်သောသားကိုကျွန်တော်စဉ်းစားတဲ့အခါမှာပျောက်သောသားရဲ့နှလုံးသားမာကျောသောကြောင့်ဖြစ်တယ်။တင်းတက်တာတွေမှာမာကျောနေရင်ဘုရားရှင်ထိုတိတူစွာလုံးမှာဖြစ်တယ်။တင်းတက်တယ်မှာလုံးဝဆုံးချက်ဖြစ်တဲ့ပျောက်ကျသွားတဲ့အထိလုံးဝမျောလင့်ချာမရှိတဲ့အထိဘုရားသခင်လောက်တာကောင်းတယ်။အာမင်။အဲ့ဒီအစ်စ်လိုတယ်။အဲ့ဒီအစ်စ်မရလို့ရှိရင်ဘယံပဒါလေးကျွန်တော်သွားလိမ့်မယ်။ကျောက်တော်သားကနောက်ဆုံးပိတ်ဝက်စာစာမတဖြစ်လာတော့မှတတိယတင်းကတော့မှဆိုတော့အဝိုင်းလေးတွေပေါ့တင်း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 ဒါပေမဲ့သူ့ရဲ့တတိယချင်းကဘာကိုတတိယတာလဲထိုအခါတတိယလေငါအဘဤအိမ်၌အခစားသောသူများတို့သည်ဝါစွာစားရတယ်ငါအဖေရဲ့ကောင်းမြတ်ချင်းငါအဖေအိမ်ထဲမှာနေရချင်းရဲ့ကောင်းကြီးမင်လာကို तू မသိဘူးလားအရင်တည်းကသိတယ်လေ तू ခံစားပြီးပြီပဲဒါပေမဲ့ကျေးဇူးတင်လားမတင်ဘူး तू သိသလားသိတယ် तू နေခဲ့သလားနေခဲ့တယ်တသက်လုံးနေခဲ့တာအမွေမရမချင်းနေတိုင်းစားတဲ့အခါမှာ तू နားမလဲတော့နေတိုင်းခွေးရရတဲ့အခါမှာနားမလဲတော့နေတိုင်း तू ကောင်းကြီးမင်လာနဲ့ကျေးဇူးနဲ့ပတ်ရထားတဲ့အခါမှာ तू နားမလဲတော့တဲ့အခါမှာဒီချက်လိုချင်တဲ့အရာကကိုယ်တော်နဲ့ကျွန်တော်မနေနိုင်တော့အဖေနဲ့ကျွန်တော်မနေနိုင်တော့ကျွန်တော်အမွေပေးပါကျွန်တော်သွားပြီကျွန်တော်လူဖြစ်သွားပြီအဖေရှိမှကျွန်တော်အဖေနဲ့ကျွန်တော်သွားစရာမလိုတော့ဘူးချစ်တော်ညီကိုမောင်တော့ကျွန်တော်တက်တာမှစဉ်းစားနော်ဘုရားရှင်ကတခါလေးမှကျွန်တော်တို့ကောင်းချီးမင်္ဂလာပေးလိုက်ခြင်းအမှုဟာသူနဲ့ဝေးသွားဖို့လုံးဝမဟုတ်ဘူးအာမင်တို့တို့ကျွန်တော်အဲ့ဒီကောင်းချီးမင်္ဂလာနောက်မှာပဲကျွန်တော်ရပ်ပြီးတော့မှဘုရားသခင်အလိုတော်ကိုလည်းနားမလဲတော့ဘူးဘုရားသခင်အလိုတော်ကိုလည်းကျွန်တော်မရှာတော့ဘူးကျွန်တော်နှလုံးသားကြေခွေးခြင်းလည်းမရှိတော့တဲ့အခါမှာဘုရားရှင်ကတင့်ကိုပြန်ပြီးစကားပြောလိုက်မယ်မင်းအသက်တာမှာအကုန်ရနေပေမဲ့ဟာနေတာများရှိသေးသလားမင်းအသက်တာထဲမှာအလုံးရှိနေပေမဲ့မျော်လင့်နေတာတွေမပြည့်စုံပဲရောက်နေသလားမင်းအသက်တာထဲမှာအလုံးရှိနေပေမဲ့မင်းငါကိုတတိယနေသလားဒီထိုဘုရားကမေးမယ်ဘုရားပြကိုယ်တော်ကကျုပ်ကိုချစ်တယ်ဘုရားပြတယ်တတိယစီတယ်ဘုရားပြတယ်တတိယတဲ့အခါမှာငါအဘဤအိမ်၌အခစားသောသူများတို့သည်ဝါစွာစွာရငါမူကားပြည်ပြည်၌တေအောင်အငတ်ခံရတယ်သူနိုင်ရှင်ပြီးသဘောပေါက်သွားတယ်ဒီအောင်ဖတ်တိုင်းကျွန်တော်ဘဝကိုကျွန်တော်ကောင်းကောင်းတတိယကျွန်တော်ရန်ကုန်မှာနေတဲ့လူဆိုတာတောင်းတောင်းလဲတာမဟုတ်ခက်လဲလဲတွေကြီးပဲလို့ဒီပါလေကျွန်တော်အားလုံးဒီမှာရှိတဲ့လူတွေသဘောပေါက်မှာပါရန်ကုန်မှာနေတယ်ဆိုကိုကိုလဲတယ်လို့သတ်မှတ်တယ်။နေရလာရဲ့ဆိုဒီကောင်တောသားဒီကောင်နေရလာတောသားပေါ့။ဘာမှမဆိုင်နေထိုင်နေသူမြောက်နေချင်တဲ့သဘောလည်းရှိတယ်လဲလဲလဲပါလေတကယ်လဲလဲပါလေ။အလုပ်လည်းဖြစ်တယ်လေရန်ကုန်မှာနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာပဲလို့လို့ဖုန်းလေးဆက်လိုက်တိုင်းတငယ်ချင်းနဲ့အလုပ်ဆီဖြစ်တယ်ဘာပဲလို့လို့ဖုန်းဆက်လိုက်ရှိဟိုဘက်ဒီဘက်အဲ့လိုသူနီးသူကနေတင်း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 နဲ့ဘာမှသိပြီးလို့ဆရာမလို့အဆင်ပြေတယ်ဟိုလူလာကြိုသွားမယ်ဒီလူလာကြောက်သူပြင်ဆင်ထားလိုက်မယ်ဒါကကျွန်တော်တို့ဒီလိုပဲနေလာခဲ့တဲ့အခါမှာဖះသိမလို့ဖះရောက်လို့တာဆန်ဒေးတည့်ရက်ပေါ့ဖះရှိကိုသွားမယ်ညီဝတ်စွာနေမယ်အဝတ်စားကောင်းဖို့ညေးအိပ်ပျော်ရင်အိပ်ပျော်သွားမယ်
တို့တော်ဘုရားရှင်ကတတိယတဲ့အသက်တာတင့်အသက်တာမှာတင့်ကိုဘုရားချစ်ပြီးမှတင့်ရဲ့ဆာငတ်ချင်းကိုပြင်ဆင်တဲ့ဘုရားဖြစ်တယ်ဆိုတော့တင့်တတိယရင်အဲ့ဒါတင့်ရဲ့နံပါတ်1ကောင်းတော်ရာဖြစ်တယ်တင့်ဘဝထဲမှာမျောလင့်ချက်မရှိတော့ဘူးတင့်ဘဝထဲမှာတခြားလူကိုအားကိုးစရာမရှိတော့ဘူးတင့်ကိုထိုဘုရားမှာတပါဘူးမှမကယ်နိုင်တော့ဘူးဆိုရင်အဲ့ဒီအခြေအနေကတင့်ရဲ့အကောင်းဆုံးသောအခြေအနေဖြစ်တယ်ဟာလေလုယာအဲ့ဒီအခြေအနေကတင့်အတွက်အရေးကြီးဆုံးအချိန်ဖြစ်တယ်။တခါလေမှာကျွန်တော်တို့ကမလိုချင်ဘူး။ငါ့ကိုငါလုပ်လို့ရသေးတယ်လို့ထင်ရင်တော့တတိယတာမပါဘူး။တတိယတာမပါဘူး။ကျွန်တော်ကကျွန်တော်သမီးတွေကိုပြောတယ်။ဖေဖေတို့လာတော့ကဒီလိုမဟုတ်ဘူးနော်သမီးတို့။ဖေတို့လာတော့ဆိုအခန်းထဲမှာ9ယောက်နေရတာ။ပတ်စံချွေတာကျွန်တော်တနေ့10ဘတ်နှုတ်နဲ့နေတာနော်။ပြီးတော့မှပဲပင်ပေါင်းနဲ့ကျေယူပဲစားတာနော်အစုံမဲပေါ့သူတို့နားလဲအောင်ပြောပြင်သူတို့တွေကဟမ်ဟမ်နားမလဲဘုရားရှင်ကသူနီးသူဟာနေတော့တယောက်ပြီးတယောက်ပြည့်စင်มาပါဒီမှာရှိတဲ့သူတွေကိုလည်းပြည့်စင်ပေးมาပါ hallelujah တစ်အသက်တာတဲမှာဆင်းရဲခြင်းဆိုတဲ့ဘဝမရောက်ပင်မဲ့အသက်တာတဲမှာဆာငတ်ခြင်းရှိနေတယ်ဆိုရင်ထိုဘုရားကိုတတိယဖို့ပြောနေတာဖြစ်တယ်တို့ဘုရားကတင့်ကိုပြည့်စင်မဲ့ဘုရားဖြစ်တယ်ကျွန်တော်မာနအရန်ကြီးလို့ဘုရားက6လထားတာကျွန်တော်သဘောပေါက်တယ်တောင်းတလူဆိုရင်ကျွန်တော်တိတ်ပြီးတော့ဒါတော့ကျွန်တော်ကိုတွေ့တဲ့လူတွေကအဲ့ကောင်တိတ်မာနကြီးတဲ့ကောင်အဲ့ဒါကျွန်တော် very common comment ပေါ့လူတိုင်းကအဲ့လိုပဲပြောတယ်လမ်းလျှောက်မော့သွားတယ်တော်တော်တော့6လလုံးလုံးငုံပြီးတော့ကျွန်တော်နေခဲ့ရတယ်ကျေးဇူးတော်ကြောင့်ဘူးမှမတွေ့ဘူး hallelujahကျွန်တော်အထက်မှာကြည်ခွဲတဲ့နှလုံးသားကိုဘုရားရှင်ထည့်ပေးတဲ့အခါမှာကျွန်တော်ကိုတော့တတိယလာတယ်။ကိုတော့ကျွန်တော်မှားပြီ။ကျွန်တော်မှားပြီ။ကျွန်တော်ကိုကျွန်တော်အားကိုးနေတာဖြစ်တယ်။ကျွန်တော်ဘဝကျွန်တော်ယုံကန်နေတာဖြစ်တယ်။ကိုတော့ကျွန်တော်နဲ့မဆိုင်ဘူးလို့သတ်မှတ်ပြီးတော့မှလုံနိုင်တာမှန်သမျှကိုယ့်ကိုလုံသွားမယ်လို့သတ်မှတ်ထားတဲ့အခါမှာအဖေကလည်းစာရေးပေးအလုပ်ဖြစ်တယ်။အတော်ရောက်ခမတွေလည်းစာရေးပေးလိုက်ပတ်စံထွက်တယ်။အစုံပေါ့ဘာမဆိုဟိုအဆင်ပြေနေတော့ယူရီယောသွားတဲ့ခါမှာလေလာကြိုမဲ့လူက9ယောက်လောက်ရှိတော့အော်အဲ့လိုပေါ့အဲမင်းလာမကြိုနဲ့တော့ရတယ်ဒီဘက်မှာအဆင်ပြေတယ်ဒီလိုပေါ့ဟိုကြိုတာတော့မှကိုကခွဲတန်းချပြီးကြိုခိုင်းနေအဆင်လုတ်ခဲ့တော့အဲ့ဒီမာမာနာကိုဘုရားသခင်ကကောင်းကောင်းချိုးပစ်လိုက်တာအဖေကိုကျွန်တော်မလိုဘူးအဖေရဲ့မာစာမှုကျွန်တော်မလိုဘူးအဲ့ဒီ attitude ကသင်ကိုဆွဲချမယ့်အရာဖြစ်တယ်အဲ့ဒီနှလုံးသားကတင့်အသက်တာထဲမှာဘုရားရှင်တင့်မလိုတော့ဘူးလို့သတ်မှတ်ခြင်းမို့ဟာတင့်ရဲ့လုပ်ငန်းအတွက်တင့်ရဲ့အမှုကိစ္စအတွက်တင့်ရဲ့အသက်တာအတွက်ဘုရားမလိုတော့ဘူးလို့သင်ဆုံးဖြတ်မိရင်ဘုရားရှင်ကမဟုတ်ဘူးငါသားငါလိုတယ်အဲ့တော့တင်မဲ့ဘုရားဖြစ်တယ်ဘဝထဲမှာတင့်ဘဝတစ်ခုလုံးကိုလုံခြုံခြင်းနဲ့တင့်ဘဝတစ်ခုလုံးတင့်မိသားစုတစ်ခုလုံးအတွက်ပြင်ဆင်တဲ့ဘုရားကတင့်ဘဝတစ်ခုလုံးကိုစိတ်ဝင်စားတဲ့ဘုရားဖြစ်တယ်လေအပိုင်းစားလေးကိုပဲစိတ်ဝင်စားရမှာမဟုတ်ပဲထရတ်သက်ကိုပဲစိတ်ဝင်စားရမှာမဟုတ်ပဲအားလုံးကိုစိတ်ဝင်စားတဲ့ဖရားပြစ်တော့ကြောင့်အရာခတ်သိကိုရလက်တော်တွေအနံပါတယ်အချိန်မဖြစ်တဲ့ရွဲ့ကိုရောကတော့တင့်ကိုပြင်ဆင်သွားဦးမှာဖြစ်တယ်တတိယတဲ့အခါမှာငါအဖရဲ့အိမ်မှာတော့ဝါစွာစားရတယ်ငါကတော့အဲ့တော့သူဆုံးပြတ်ချက်ချတယ်ငါထ၍အဘထံသို့သွားမည်အဘအကျွန်ုပ်ဒီဘုရားသခင်ကို၎င်းကိုရော့ကို၎င်းပြင့်မှားပါပြီယခုမှစ၍ကိုရော့ဤသားဟူ၍ခေါ်ခြင်းကိုမခံတတ်ပါသူငါအရာ၌အကျွန်ုပ်ထားတော်မူပါဟုပြောမည်ဟုအကြံရှိပြီးဆုံးဖြတ်ချက်ချတယ်တော့တတိယခြင်းဟာတင့်ရဲ့ပထမဦးဆုံးသောနောင်တရဲ့အစဖြစ်တယ်သင် realize လို့ခေါ်တယ်အင်္ဂလိပ်စကားကိုယ့်ရဲ့ဘဝအခြေအနေကိုသိပါမချမ်းမာဘူးစေးလေးတောက်လို့ရပါသေးတယ်နည်းနည်းလေးအလုံးလေးထွက်လာတယ်ဆေးတောက်ရင်လည်းအလုံးလေးထွက်လာနည်းနည်းတော့စိုးရင်လာဆရာဝန်ပြလို့ရပါသေးတယ်ဆရာဝန်ကလည်းတော်တယ်အလုံးလေးပြေးလိုက်ပြောကင်ဆာလေးလည်းပြောလဲပြောတော့အဲ့တော့မှဂုံတော့တာပဲတခါလေးမှကျွန်တော်တို့တွေ့ကြုံတတ်ပါတယ်ဒါကဖြစ်တတ်တဲ့အရာပေါ့နော်ကိုတော်ကစကတည်းကတင့်ရဲ့ဘဝတစ်ခုလုံးကိုကြည့်တယ်ဘုရားဖြစ်တယ်တင့်ဘဝတစ်ခုလုံးကိုမျောလင်းတဲ့ဘုရားဖြစ်တယ်။အဲ့ဒီပြဿနာဖြစ်မှဘုရားကိုရှာဖို့မဟုတ်ဘူး။ယောဟန်ခိုင်းနှစ်မှာသခင်ယေရှုက
ကာနာမြို့မင်္ဂလာဆောင်ဘွဲကိုသွားတော့တပည့်တော်တွေကကိုရိုနဲ့လိုက်တယ်တဲ့အခန်းငယ်နှစ်မှာအခန်းကြီးနှစ်ငယ်နှစ်မှာယောဟန်ယေရှုနဲ့တပည့်တော်တို့ကိုလည်းထိုပွဲသို့ခေါ်ပင့်ကြ၏အဲ့စကလုံးလေးကကျွန်တော်တို့သေချာနားလည်ဖို့ရည်ချည်ယေရှုနဲ့တပည့်တော်တို့ကိုလည်းထိုပွဲသို့ခေါ်ပင့်ကြ၏ဘာကိုပြောရလဲမင်္ဂလာဆောင်ပွဲစီစဉ်မှုအများကြီးလုပ်ထားပြပါပြီမင်္ဂလာဆောင်ပွဲဖြစ်သောကြောင့်ကြီးမားစွာအလုပ်ထားပြပါပြီစီစဉ်တာလုပ်ထားပြပါပြီမမမင်းအောင်လုပ်ထားပြပါပြီသို့တော်ထိုသတို့သားနဲ့သို့သမီးကကိုတော့ကိုဖိတ်ထားတယ်ပြဿနာရောက်မှဖိတ်တာမဟုတ်ဘူးပြဿနာမရှိခင်နဲ့ဖိတ်ထားတာပြောတာဖြစ်တယ်ကျွန်တော်ဘာကိုပြောနေလဲဒီနေ့ကျွန်တော်အသက်တာထဲမှာဘုရားရှင်ကပြဿနာရှိမှခေါ်စီခြင်းနဲ့ဖရားမဟုတ်ဘူးပြဿနာရှိရှိမရှိရှိကိုတော်ကကျွန်တော်အကောင်းဆုံးဖြစ်တယ်လို့ဝန်ခံတဲ့အသက်တာနဲ့သွားစီခြင်းနဲ့ဖရားဖြစ်တယ်ဘာသာတရားကလိုတဲ့အချိန်မှာပဲကျွန်တော်တို့လှမ်းပြီးတော့ကိုယ်ွယ်ဖို့ဖြစ်တယ်ယေရှုဖရားကကျွန်တော်ရဲ့မိသားဟာပြုခြင်းနဲ့ဖရားကျွန်တော်အတူသွားလာခြင်းနဲ့ဖရားဖြစ်သောကြောင့်ပြဿနာရှိမှခေါ်ဖို့ရန်အတွက်ထားတဲ့ဖရားမဟုတ်ဘူးအချိန်ပရွေးသွာလာခြင်းကိုးကွယ်ခြင်းအတူတကွဝမ်းမြောက်စွာအသက်တာကိုရှင်ဖို့ရန်အတွက်ထိုဘုရားကလိုချင်တာဖြစ်တယ်။မြောက်များသောသူတွေပြဿနာဖြစ်လာမှပဲကျွန်တော်သွားကြတယ်။မိဘတွေသားသမီးတွေကိုချူရှင်ဖို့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 နောက်ဆုံးပိတ်ကြတော့မှဘိန်းစားလေးဖြစ်သွားတော့မှပဲအသင်းတော်ခေါ်လိုက်မဟုတ်ကြောင်းပို့လိုက်တယ်ကျန်တာကြောင်းပို့လိုက်တယ်။အမြောက်များသောကျန်တာကြောင်းမှလူဆိုးလူမိုက်တွေလည်းမိဘတွေပို့ပေးတာအများကြီးရှိတယ်ဟိုရောက်ရင်ပြောင်းလဲသွားရင်ပြောင်းလဲကောင်းပြောင်းလဲလိမ့်မယ်။အဲကြားထဲမှာကျွန်တော်တို့ discipleship training ကလည်းပါလာတယ်။အရက်တောက်လို့ရမ်းဆိုးလို့သူကနှစ်ချင်းခံပြီးသူဖြစ်ရမယ်။ခံပြီးပြီဒီကောင်ကသုံးကလောက်လုံးခံပြီးပြီလားမပြောတော့။ပြီးတော့မှသူကသင်တန်းတက်ဖူးသူဆိုပို့ပြီးဦးစားပေးသည်။ဆိုတော့လေသူကဆိုတကြံသင်တန်းတို့ဘာသင်တန်းတို့လည်းတက်သေးတယ်။တက်တယ်ဆိုတော့အထက်မဝင်တဲ့အဖွဲ့တွေပေါ့။အပြင်မှာသမင်းချက်မဟင်းချက်မတက်သလားဆိုတက်တယ် certificate တက်ယူသွားတယ်ယူသွားတဲ့အဖွဲ့ဖြစ်မှာဘောတော့သူအားလုံးသူ့ရဲ့ criteria ပေါ့လိုအပ်ချက်တွေအားလုံးသူကဖြည့်တော့ရောက်လာဒါမဲ့အရက်လည်းတောက်တယ်ဆေးလေးလည်းတောက်တယ်ချီးစွတော့ကြောင့်၃လနဲ့ပြတ်သွားပါတယ်ချီးစွတူတက်တဲ့ခံတယ်ကျွန်တော်ကခိုးခိုးတောက်ရတာတဲ့အဲ့ကြားထဲမှာတကားသွားခောက်တော့အထက်ထဲမှာဆေးလေးတောက်တဲ့ခေါင်တကောင်ရှိတယ်နောက်တစ်ယောက်ကဟေးလာမလုံနဲ့ဆိုတာဘာလားအဲဒီလိုပေါ့အထက်ထဲမှာဆေးလေးတောက်တဲ့လူချင်းမိသားအဖွဲ့နေကြDiscipleship training မှာမိပါတွေလည်းမျောလင့်ချက်ကုန်တဲ့အခါမှာဘုရားကျောင်းပို့တာရှိတယ်အသင်းတော်ကိုပို့တာရှိတယ်သင်တန်းတွေပို့တာရှိတယ်ဘုရားရှင်ကပြဿနာဖြစ်ရင်လည်းခေါ်ရင်တော့ထူးတဲ့ဘုရားပါသို့တော့ဘုရားရှင်ကပြဿနာဖြစ်မှခေါ်စီခြင်းနဲ့ဘုရားမဟုတ်ဘူးဆိုတော့ကျွန်တော်သိထားဖို့ရည်ကြီးတယ်ဒီမှာပျောက်သောသားကငါအဖရဲ့အိမ်ကိုငါပြန်မယ်ဆုံးဖြတ်ချက်ချတော့ဒုတိယချက်ကသူဆုံးဖြတ်ချက်ချတဲ့အရာကငါအဘကိုငါတွေ့ရင်ဖခင်ကြီးတော်ကို၎င်းအဖေကို၎င်းကျွန်တော်ပြစ်မှားပါပြီလို့ငါဝန်ချတောင်းပါမယ်ဆုံးဖြတ်ချက်ချတယ်တင့်တက်တာမှာပြန်လာခြင်းရင်နံပါတ်1သတိရပါနံပါတ်2ဆုံးဖြတ်ချက်ချပါအဲ့ဒီဆုံးဖြတ်ချက်ကငါအဖေနဲ့တွေ့ငါဘုရားသခင်စီကိုတိုးဝင်တော့မယ်ဘုရားသခင်ငါ့အကောင်းဆုံးဖြစ်တယ်ခရစ်တော်ကငါ့အတွက်အားလုံးပေးစားပေးပြီဖြစ်တယ်ခရစ်တော်သည်ငါ့အကောင်းဆုံးအဖေဖြစ်တယ်လို့သင်ဝန်ခံရဲ့ဆုံးဖြတ်ချက်ချအဲ့ဒီဆုံးဖြတ်ချက်ကကိုရောအလုပ်လုပ်နိုင်မယ်လို့ဝန်ခံတဲ့အသက်တာဖြစ်တယ်အဲ့ဒီဆုံးဖြတ်ချက်ကကျွန်တော်အသက်တာမှာကိုရောနဲ့ပဲသွာလာတော့မယ်ဆိုတဲ့ဆုံးဖြတ်ချက်ဖြစ်တယ်ဒီပျောက်သောသားကလေတတိရတဲ့အတိုင်းဆုံးဖြတ်ချက်ချလူတော်များများကဆုံးဖြတ်ချက်ကိုနောက်ကျပြီးခြားတတ်တယ်တရုတ်နှစ်တကူးကြရင်ဆုံးဖြတ်ချက်ချတယ်အရင်မတော့တော့ဘူးတကြံမလို့ရှိရင်လည်းတကြံပြီးအရင်မတော့တော့ဘူးတငယ်ချင်းနဲ့တကြံမှာတော့နည်းနည်းပျော်လိုက်အောင်မယ်နှုတ်မလဲခရစ်မတ်ပြီးလို့ရှိရင်နှုတ်မလဲနှစ်သစ်ရောက်ခါနေဆိုလဲနှစ်သစ်ပေါ့ January 1ရက်နာလောက်တရက်နေလာလောက်ရောက်တော့မယ်ဆိုလို့ရှိရင်လည်း December လောက်မှာတော့နည်းနည်းလေးတငယ်ချင်းနေနဲ့ပျော်လိုက်အောင်မယ်ဆုံးဖြတ်ချက်ကိုကျွန်တော်တို့တော်တော်များများမချကြဘူးချခြင်းအမှုကလည်းနောက်ပဲတော့ကြရင်နောက်ပဲတော့ကြရင်ဆုံးဖြတ်ချက်ကြဆုံးဖြတ်ချက်ဆိုတာဘုရားသခင်နဲ့ပတ်သက်လာရင်နောက်3ရက်နောက်5ရက်ကိုပြောတာမဟုတ်ဘူး
ဒီမှာရှိတဲ့ပျောက်သောသားကတော့ငါထရွေအဘတန်တို့တွားမယ်လို့ပြောတဲ့အတိုင်းအဘတန်တို့တွားမီငတ်တဲ့တည်းပြင်းမပါပြီလို့ဝန်ခံပြီးမှကိုရိုကြီးသားကိုခေါ်ဝေါ်ချင်းမှမခါမှာထရွေအဘတန်တို့တွားလေဤငယ်နေဆဲမှာသူဆုံးဖြတ်ချက်ထားသည့်အတိုင်းထပြီးသူတွားတယ်ဟာလေလုယာလူတော်တော်များများဆုံးဖြတ်ချက်ချတယ်တော့မလုပ်ဘူးမလုပ်ဘူးမင်းချောင်းနိုင်ထားမယ်ကျွန်တော်ဖတ်မယ်ဘာဘာညာညာပြောပြီးချောင်းနိုင်ထားလို့ရှိရင်အလောင်းမှာ3ခါလောက်អော်တယ်တေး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 ဖတ်ဆိုပိတ်လိုက်တယ်ပြန်ချဒီတယ်လီဖုန်းကလည်းပြန်ချထားလိုက်ကျွန်တော်ဆုံးဖြတ်ချက်တွေချပြီးတော့မှမလုပ်တဲ့သူတွေမြောက်များစွာရှိပါတယ်သင်တကယ်နောင်တနဲ့ပြန်လာခြင်းနဲ့ဆိုရင်ဆုံးဖြတ်ချက်ချသည့်အတိုင်းလုပ်ဖို့ရည်ကြည်တယ်အဲ့တော့ commitment လို့ခေါ်တယ် commitmentကျွန်တော် Sunday တော့ကျွန်တော်နှုတ်ကပတ်တဝေခရခါဒီခေတ်မှာ commitment အိမ်တမှာရှားကုန်ပြီလူတော်များများက feeling ပေါ်မှာပဲခံစားပြီးတော့မှခံစားချက်နဲ့အခြေအနေပေါ်မှာပဲရပ်ပြီးတော့အကြောင်းမျိုးမျိုးနဲ့ NGO စီကသင်ပေးတဲ့အခါမှာ reason တွေကိုကျွန်တော်အများကြီးပြောလာတတ်တယ် social တိုင်းပြည်ကလူတွေလည်း reason ပြောတတ်တယ် democracy တိုင်းပြည်ကလူတွေပို့တော်ပြောတတ်သေးတယ်ပြောရင်ပြောရင်နဲ့သူတို့ပြောတာပုံမှန်သွားတယ်တော့ဒီနေ့same sex marriage လေအကုန်လုံးရကုန်ကြပြီ။ဘာလို့ရသွားလဲ။ reasoning လုပ်ရင်းလုပ်ရင်း reasoning လုပ်ရင်းလုပ်ရင်းနဲ့ဘုရားရှင်တရားတော်တွေလွယ်သွားပြီ။ဒီနေ့ကျွန်တော်ယုံကြည်သူတွေသိရအောင်။ဘုရားရှင်ရဲ့လက်တော်ထဲမှာကျွန်တော်ရောက်လာတဲ့အခါမှာကိုရောကျွန်တော်မှားပါတယ်ကျွန်တော်ဆုံးဖြတ်ချက်ချပြီးတဲ့အတိုင်းကိုရောထံကိုချက်ချင်းပြန်လာတတ်ဖို့အရေးကြီးတယ်။ဝေသောပြည်ကိုသွားသောကြောင့်ဝေသောပြည်ကိုသွားသောကြောင့်ကာလတစ်ခုအချိန်လေးယူပြီးအဖေစီကိုသူပြန်လာရမှာဖြစ်တယ်။ငါရဲ့ကြားတဲ့ခရီးမှာသူသွားနေရင်အပြန်မှာလဲငါရဲ့လုံးလုံးအဲ့ဒီဆုံးဖြတ်ချက်အတိုင်းရပ်တည်ပြီးအဖေစီကိုသူတဲတဲ့ပြန်လာရမှာဖြစ်တယ်။ဘာလို့ပြန်လာရတာလဲအဖေနဲ့တွေ့ဖို့ရန်အတွက်ဖြစ်တယ်။အဖေရဲ့ခွေးလွှဲချေကိုခိုင်ဖို့ရန်အတွက်ဖြစ်တယ်။အဖေနဲ့ပြန်ပြီးရင်းနှီးဖို့ရန်အတွက်ဖြစ်တယ်။အဖေရဲ့ကောင်းကြီးမင်္ဂလာအဖေထဲမှာနေခြင်းမှုဟာအကောင်းဆုံးဖြစ်တယ်လို့သိထားတဲ့အရာကိုဆုံးဖြတ်ချက်ချတော့ကြောင့်အဲ့ဒီဆုံးဖြတ်ချက်အတိုင်းပြန်လာဖို့အရေးကြီးတယ်ဆုံးဖြတ်ချက်မချဘူးအဲ့ဒါသင်ယုံကြည်ခြင်းမဟုတ်ဆုံးဖြတ်ချက်မချဘူးသင်နောင်တမဟုတ်တချို့ကကြုံလို့စိတ်လှုပ်ရှားလို့နောင်တရသွားတဲ့လူတွေအများကြီးရှိတယ်ကြောက်ပြီးပြဒီနေ့ဘုရားရှင်ကအဲ့ဒါကိုရှာတာမဟုတ်ဘုရားရှင်ရှာတာကသင်ရဲ့ဆုံးဖြတ်ချက်အတိုင်းငါမှားသွားပြီငါမှားသွားပြီတော့ငါဖြစ်စီကငါရောက်အောင်သွားပြီးမှတောင်းပန်မယ်လို့ဆုံးဖြတ်သည့်အတိုင်းလမ်းစာလျှောက်တဲ့သူကိုခေါ်တာဖြစ်တယ်။တော့ကျွန်တော်ကြည့်တော့ငါရက်လောက်အဲ့သူလမ်းလျှောက်မယ်ဆိုရင်သူ့မှာကောအိမ်ပြန်သွားခြင်းနဲ့အဆင့်ဘေးကလာပြီးဆွဲသွားတဲ့တကယ်ချင်းတွေမရှိနိုင်ဘူးလား။ဘေးနောက်မှာမသွားပါနဲ့တော့စိတ်တက်ကြရကွာရေလေးတောက်နေနဲ့တော်လောက်ပါပြီလေမထူးပါဘူးကွာမထူးစက်ခင်းလိုက်ရအောင်လို့ဆုံးဖြတ်နိုင်တဲ့အရာတွေအများကြီးရှိပေမဲ့အဲ့ဒီပျောက်သောသားကဆုံးဖြတ်ထားသောကြောင့်ဒဇိုင်းမမဒဇိုင်းမမတဲ့တယ်ပဲအဖေစီကိုလာတယ်အဲ့ဒီအရာကိုကျွန်တော်သိရအောင်ကိုရောကျွန်တော်မှားသွားပါတယ်လို့သင်ဝန်ခံမယ်ဆိုရင်သင်ဆုံးဖြတ်သည့်အတိုင်းတကယ်ဝန်ခံတတ်ဖို့အရေးကြီးတယ်ဒါတော့မလို့တရောတကိုကဘယ်လိုပြောလဲမိမိတို့အပြစ်များကိုပေါ်ပြ၍ဝန်ချတောင်းပန်လျင်ပေါ်ပြတောင်းပန်လျင်ပေါ်ပြတဲ့အသက်တာကိုပြောတာဖြစ်တယ်ကျွန်တော်ပြင်းများရှိသမျှခွင့်လွှတ်တော်မူပါအဲ့ဒါကိုပြောတာမဟုတ်ဘူးကျွန်တော်သူများပစ္စည်းခိုးမှုပါတယ်အဲ့ဒါကိုပြောတာဖြစ်တယ်မတည့်တော့ကျွန်တော်အဲ့ပစ္စည်းခိုးမှုပါတယ်အဲ့ဒါကိုပြောတာဖြစ်တယ်မတရားသောမိထုံကျွန်တော်နေပါတယ်ကိုတော့ခွင့်လွှတ်တော်မူပါအဲ့ဒါကိုပြောတာဖြစ်တယ်တခါလေမှကျွန်တော်ရောတော်ပေါ်တော်နဲ့တောင်းမန္တာကိုရောပြီးတော့ကျွန်တော်ပစ္စည်းသမျှခွင့်လွှတ်တော်မူပါအဲ့ဒါကိုပြောတာမဟုတ်ဘူးပေါ်ပြတောင်းမန္တာဆိုတာကျွန်တော်ပေါ်ပြလိုက်တဲ့အရာမှားသွားတဲ့အရာကိုတော့ကျွန်တော်တကယ်မှားသွားပါတယ်ဆိုတဲ့အရာကိုပေါ်ပြခိုင်းတာဖြစ်တယ်။သင်နောင်တမှန်ရင်လေတကယ်ပေါ်ပြလို့ရတယ်ဟာလေလုယာ။လူရှိမှပေါ်တာမဟုတ်ဘုရားသခင်ကပေါ်ပြတာပြောတာ။ကျွန်တော်တင်းတော်မှာညီကိုလေးတွေအိမ်အောင်ပြုတ်လို့ရှိရင်တို့အတူနေခဲ့ဘူးတယ်မောင်နှမတွေဟိုဇနီးမောင်နှမနေခဲ့ဘူးတယ်သူတွေ။ကောင်စင်တို့လှုပ်ပါတယ်ကျွန်တော်။ကောင်စင်လှုပ်ပြီးလို့ရှိရင်တို့တွေမှားတာသူတိလာကြတယ်။ပြန်သူတို့ကိုကျွန်တော် discipline လုပ်ပါတယ်တလားတော့လောက်နှစ်လားတော့လောက်ခွဲထားတယ်ပြီးတဲ့ခါမှာကျွန်တော်တို့သူတို့ကိုမင်္ဂလာဆောင်ပေးပါတယ်ဆောင်ပေးတဲ့ခါမှာကျွန်တော်တို့သူတို့ကိုလူရှိမှစကားပြောဖို့မပြောပါဘူး
တောင်းပန်ဖို့တွေလည်းကျွန်တော်မပြောပါဘူး။သို့တော့အများအားဖြင့်အဲ့ဒီကြလို့ရှိရင်တို့တွေပလင်ပေါ်တက်လာပြီးကျွန်တော်တို့တစ်ချိန်လုံးကအတူနေခဲ့ပူပါတယ်။သို့တော့ဘုရားသခင်မနှစ်သက်သောကြောင့်ဘုရားသခင်မကြိုက်တဲ့အရာဖြစ်သောကြောင့်ဘုရားသခင်တန်ရှင်းတဲ့အရာဖြစ်သောကြောင့်ကျွန်တော်မှားတဲ့အရာကိုကျွန်တော်တောင်းပန်ပြီးတော့ဘုရားသခင်ရှေ့မှာတန်ရှင်းစွာအခုလက်ထပ်တာဖြစ်ပါတယ်ဆိုတော့သူတို့ဟာသူတို့ဖော်ပြတယ်။ဟာလေလုယာ။ဘာဖြစ်လို့ဖော်ပြလဲ။သူဘုရားသခင်ရှေ့မှာရှင်းသွားပြီလေ။ဘုရားသခင်ရှေ့မှာသူတို့ဝန်ချတောင်းပန်တယ်လေ။ဘုရားသခင်နဲ့သူတို့ရှင်းလိုက်တဲ့ခါမှာ The truth shall set you free ။နှလုံးသားထဲမှာလွတ်ခြင်းကိုရတဲ့အပြင်သူတို့မှားတာကိုလေလူရှေ့မှာပြောစရာဘလို့ဝိညာဉ်တော်ဘုရားကတွင်တင်သွားတယ်။လူရှေ့မှာမကွန်ခံသွားတဲ့လူလည်းရှိပါတယ်။ဒါပေမဲ့နောက်ကွယ်မှာတကယ်မျက်ရည်နဲ့သင်းအုပ်စရာတွေရှေ့မှာသင်းလူကြီးတွေရှေ့မှာတကယ်တောင်းပန်သွားတဲ့လူတွေမြောက်များစွာအတုနဲ့တေးပါ။ဘာဖြစ်လို့လဲ။သူတို့မှားတာကိုတကယ်မှန်မှန်သိလို့ဖြစ်တယ်။အာ sorry ပဲကိုတော်အဲ့လိုလူမျိုးတွေလည်းအများကြီးရှိတယ်။ sorry ပဲကိုတော် sorry ပဲလို့သွားတဲ့သူကိုလည်းဘုရားရှင်စစ်မလားမစစ်ဘူးလားစစ်မှာပဲနှလုံးကိုစစ်တယ်ဘုရား။နောင်တမှန်လားမမှန်လားသိမှာ။အဲ့ဒီ sorry ပဲကိုတော်ဆိုတဲ့လူတွေကနောက်တစ်ခေါက်လည်းပြန်မှားနိုင်တယ်။ဒါပေမဲ့တကယ်ဘုရားသခင်ရှေ့မှာမှားပါတယ်လို့ဝန်ခံတဲ့သူကကျွန်တော်တကယ်ပဲဝမ်းနေခြင်းနဲ့ဟုတ်တယ်ကိုတော်ကျွန်တော်တောင်းပန်ပါတယ်ဆိုတဲ့လူကတော့လေသာသမီထိဘုရားသခင်ကောင်းချီးမင်္ဂလာထားတော်လာဖြစ်တယ်။ဟာလေလုယာ။ဘာဖြစ်လို့လဲ?သူ့ရဲ့အပြစ်ကိုတစ္ဆာတရားနဲ့၎င်းဖြောင့်မတ်ခြင်းတရားနဲ့ပြည့်စုံလို့ဘုရားပြစ်တော်ကြောင့်သူ့အပြစ်ရှိသမျှကိုဆေးကြောတဲ့ဘုရားလေ။မဟုတ်ဘူးလား။တစ္ဆာနဲ့ရပ်ပြီးတော့မှသူ့ရဲ့ generation မှာပါသွားမယ်ပြက်တရာတွေအားလုံးကိုဖြည့်ရှင်းတဲ့ဘုရားလေ။နောင်တပါလာတဲ့အခါမှာသူတို့ရှက်စရာကြီးပေါ်လူရှိမှသူတို့ဝန်ခံနေဆိုတာကျွန်တော်မပြောပါဘူး။လောက်ပါနဲ့မလိုပါဘူးလူရှိကြီးမှာပြိတ္တဆိုတာလဲနားလေတဲ့သူရှိလို့မနားလေသူတွေအများများသာရှိတာဟုတ်သို့တော်ဝိညာဉ်တော်ဖျက်သူ့ကိုတွန်းပို့လာရင်လေလူရှိမှာလဲသူတက်တည်ခံကြတယ်အဲ့တက်တည်ခံခြင်းကလွတ်မြောက်တော်သူဖြစ်သောကြောင့်မင်းတို့တွေမှားနေရင်လဲဘုရားရှင်ကမင်းတို့ကိုကြိုဆိုနေတဲ့သူဖြစ်တယ်လို့ခွန်အားပေးတဲ့ဘုရားပါဒီမှာဒီသားကဆုံးဖြတ်ချက်ချပြီးအဖေစီကိုရောက်အောင်လာအဲ့ဒီအဖေစီကိုလာတဲ့အခါမှာတဲ့အဖေကအဝေးကပင်မြင်နေအဘဒီသူ့ကိုမြင်ရင်တနာသောစိတ်ရှိသည်ဖြစ်၍ပြီးသွား၍လေဘင်းကိုပိုက်ဖက်လျက်နန်းရှုပ်လေ၏အဝေးကပင်မြင်နေကျွန်တော်တော့ပြောတာဖြစ်တယ်အဲ့ဒီအဖေကလိုက်မရှောင်အဖေကတောက်လိုက်မရှောင်ကျွန်တော်စဉ်းစားဘာဖြစ်လို့လိုက်မရှောင်လဲတိုးရှာတယ်တိုးပြောက်တုံးကရှာလားမရှောင်လားရှာတယ်ဒင်းကပြောက်တော့ကောမိခွက်ထုံးပြီးရှာလားမရှာဘူးလားရှာတယ်ပျော်တာကတူတူပဲနောက်ပိုင်းမှာပြန်တွေ့တဲ့ခါမှာဝမ်းမြောက်ချင်းရှိတယ်တူတူပဲဒါပေမဲ့သားပြောက်တာမရှာဘူးသားပြောက်တာမရှာဘူးမရှာပေမဲ့မျော်လင့်နေတဲ့ဖရားဖြစ်တယ်မရှာပေမဲ့မျော်လင့်ချက်နဲ့ငါသားတစ်ချိန်ပြန်လာမယ်လို့အဖေကသိနေတယ်ငါသားပြန်ကိုပြန်လာရမှာဖြစ်တယ်ဒါကြောင့်မလို့သူကပြင်ဆင်ထားတယ်ဖနက်လည်းပြင်ဆင်ထားတယ်ဝုတ်ယုံလည်းပြင်ဆင်ထားတယ်လက်စွပ်လည်းပြင်ဆင်ထားတယ်ဒီသားမယူသွားဘူးထင်လို့လားကြားတယ်အကုန်လုံးလက်စွပ်ပါယူသွားမှာဒီကောင်တေးကြတယ်ဒါပေမဲ့သူ့အတွက်လက်စွပ်လည်းပြင်ဆင်ထားတယ်အဖေကအဖေရဲ့မျော်လင့်ခြင်းကပြင်ဆင်ခြင်းနဲ့စောင့်နေဖရားဖြစ်တယ်အဖေရဲ့မျော်လင့်ခြင်းကငါသားဘယ်တော့ပြန်လာမလဲပြန်လာတဲ့အချိန်မှာငါရဲ့ဝမ်းမြောက်ခြင်းကိုငါပြခြင်းနဲ့အဲ့ဒီသားနောင်တအမှန်နဲ့ပြန်လာတဲ့ခါမှာငါဘယ်လောက်ဝမ်းသာတယ်လဲဆိုတာကိုပြခြင်းနဲ့sorry ပဲလို့ပြောခိုင်းတာမဟုတ်ဘူးမှန်ကန်တော့နောင်တကိုပြောနေတာဖြစ်တယ်ပြန်လာတဲ့ခါမှာအဖေကပြေးသွားပြီးနန်းရှုပ်ပြီးတော့မှဖိရတဲ့အခါမှာသားကလေသူဆုံးဖြတ်ချက်ချထားတယ်လေငါဖေကတောင်းပန်မယ်ဆုံးဖြတ်ချက်နှစ်ချက်ထားတယ်တစ်ချက်ကရောက်အောင်သွားမယ်တွေ့ရင်တောင်းပန်မယ်သူမညာဘူးသူပရိညာပြုတ်ထားတယ်လှက်ပတ်ပြီးတော့မှငါဖေငါ့ကိုဖက်ရမ်းလိုက်ပြီးခွန့်လွတ်လိုက်ပြီးလို့တတ်မှတ်ပေမဲ့သူရောက်အောင်တောင်းပန်တယ်သူတောင်းပန်တဲ့အခါမှာသားကလည်းအဘအကျွန်ုပ်ဒီဘုရားသခင်ကို၎င်းကိုတော်ကို၎င်းပြစ်မှားပါပြီ21မှာရှိတယ်ယခုမှစ၍ကိုရောဤသားဟွေခေါ်ဝေါ်ခြင်းကိုမခွန်တတ်ပါမခံထိုက်ပါဘူးဆိုရင်အဘကသူတကယ်တောင်းပန်တယ်ကျွန်တော်အဲ့ဒါကိုဖတ်တဲ့အခါမှာအော်ဘုရားရှင်ကတောင်းပန်ခြင်းရဲ့နောက်ွယ်မှာဘာတွေများထားသည်လို့လဲကိုယ်တော်ပြင်ဆင်ထားတာတွေကအများကြီးပဲကိုတော်
ပြန်ပေးမယ့်အရာတွေကအများကြီးပဲကိုလိုစောက်မြော်နေတဲ့အရာတွေကအများကြီးပဲအဖေကသူ့သားပြန်လာတဲ့အခါမှာသူ့ရဲ့ဝမ်းမြောက်ချင်းကိုပြဖို့ရန်အတွက်သူစောင့်နေတာဖြစ်တယ်။သားပြန်လာတဲ့အခါမှာသူ့အဝေးကမြင်တယ်။အဝေးကစုပ်ပြတ်တက်ပြီးတော့အင်ဂျီတော်ပါရဲ့လားမသိဘူး။ဖနှတ်တော်မပါဘူး။တေချာပေါ့။တော့ဖနှတ်ပေးတဲ့အခါမှာဖနှတ်ဝတ်ရတယ်။စဉ်းစားကြည့်အောင်။ခက်ဝေးဝေးရောက်သွားလို့ရှိရင်ရုပ်ပြောင်းသွားမှာပါ။ဝက်စာစာမတက်ထိဆင်းရဲသွားရင်တော့ညစ်ပတ်နေမှာပါ။တို့တော့အဲ့ဒီသားရဲ့နောင်တဟာအဲ့ဒီသားရဲ့ပြန်လာခြင်းဟာအဖေရဲ့မျှော်လင့်ခြင်းအားလုံးကိုပြည့်စုံစေတယ်ဟာလေလုယာသူ့မှာဘာကြီးပဲဖြစ်နေပါစေသူ့ပြည့်တယ်ဘယ်လောက်ကြီးပဲရှိနေပါစေအဖေရဲ့မေတ္တာကိုခံစားဖို့ရန်အတွက်ပြေးသွားတယ်ပြေးသွားတယ်ဖိတ်ရမ်းတယ်ဖိတ်ယုံများမကနန်းရှုံတဲ့အဖေဖြစ်တယ်ဘာကြောင့်လဲသားနောင်တနဲ့ပြန်လာတော့ကြောင်းတတိယချင်းဆုံးဖြတ်ချက်ချခြင်းဆုံးဖြတ်ချက်အတိုင်းလှုပ်ဆောင်တဲ့အခါမှာအဖေစီကိုရောက်တော့သူကဖဲ့ရမ်းပြီးတော့မှသားကလည်းငွေ20တိမှသိကောင်းတဲ့အရာဖြစ်တယ်ဖဲ့ရမ်းပြီးမှသားကကျွန်တော်တောင်းပန်ပါတယ်ဖဲ့ရမ်းခြင်းကအရင်ဖြစ်တယ်အဖေဖက်လိုက်တဲ့အခါမှာသားကတောင်းပန်စရာမလိုတော့ဘူးလို့စဉ်းစားကောင်းစဉ်းစားလိုက်ပဲကျွန်တော်လူတွေကအင်မတန်မှအကင်းပါပါတယ်အမေတွေကရိုက်မယ်လို့ပြောပြီးတော့မှအလုတ်များလို့မရိုက်တော့ရင်လဲကျွန်တော်တို့ဒီကြံဖန်တဲ့အသားလေးရိုက်မခံရရုပ်နဲ့အဖေနာမှာသွက်ကအဖေနာသက်ကလုတ်တာပဲမဟုတ်လားမတောင်းပန်ပါဘူးမတော်စကဲအေးသမီးတို့ဒီနေ့တော့ပကံလေးဆေးထားအမေတို့ပြန်လာမယ်အိမ်ပြန်တော့ပကံလေးမဆေးထားဘူးဘယ်မှာလဲလာခဲ့စမ်းဘာညာဘာညာပေါ့နော်အဲ့တော့မပြေးပြီပကံလေးဆေးပြီးခုချုံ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 တော့ဒီတဲ့လူတွေရှင်နောက်တနေ့မနေ့ကျအမေပေးနဲ့မတိုးချင်တော့မတွေ့ချင်တော့ကျွန်တော်ကတော့စာမကျက်ချင်စာမကျက်ချင်တော့ကျောင်းကလည်းစာပို့တယ်ခဏလာဒီကောင်စာမကျက်ဘူးစာမကျက်ဘူးစာပို့တော့ကျွန်တော်အဖေပြန်လာပြီဆိုအဖေကနောက်ကျတယ်ပြန်လာတာတခါလေးကြောက်လို့ရှင်တော့အမေကလည်းသားသမီးရှေ့အောင်ဆိုတော့တည်တယ်မောတာပေါ့မောတော့လဲကျွန်တော်စောစောအိတ်တယ်အဖေပြန်မလာခင်အိတ်ပြီဆိုအဖေပြန်လာတဲ့ခါမှာအဖေကလည်း10နှစ်လောက်မှပြန်လာတော့သားအိတ်နေပြီဆိုစာမကျက်ခိုင်းတော့ပေါ့ဒါပေမဲ့မရအောင်စာအများလုံးအကြည့်တယ်ကြောင်းပို့တယ်စာတယ်ဒီကောင်စာမကျက်ဘူးစာမကျက်ဘူးဒါအဖေရောက်တာလဲကျွန်တော်တည်တယ်အဲကျွန်တော်အဖေရောက်လာမှလဲကျွန်တော်တည်တယ်အတန်နေလဲကျွန်တော်တကားတွေဖွင့်ပြီးတော့အိမ်ထဲဝင်လာတာတည်တယ်ပြီးတော့ထမင်းစားအမေနဲ့စကားပြောကြတယ်အမျိုးဆုံးကျွန်တော်ကြားတယ်ဒါပေမဲ့အတင်းကျွန်တော်အိတ်တယ်အိတ်တယ်အိတ်တယ်အဲ့လိုရလာဆိုမရပါဘူးတကယ်တော့ဒါပေမဲ့အိတ်ချီအောင်ဆောင်တခါလေမတော့အေးပါကွဲအိတ်ပါစေကွဲဆိုစကလုံးများကြားသွားလို့ကတော့အောင်းမေလီအဲ့တော့မှဝါဆိုအိတ်ပြောသွားတာဘာလို့ဆိုအဖေခွန့်လွတ်လိုက်ပြီဆိုတာတည်တဲ့အခါမှာတော့အဖေစီလည်းမတော့စာလည်းမကျက်ဘူးစာကျက်ပြီးတော့မှခွန့်လွတ်တာမဟုတ်ဘူးเนาะအဲ့ဒါအဖေကတခါလေမှသူ့သူမောလို့ဘယ်မှာလဲဒီကောင်အခုခေါ်လိုက်ဆိုလို့ကတော့တေပြီးအဲ့တန်ကြောင့်မှတခါတော့အတစ်အိတ်တော့တာပဲဒါမရပါဘူးအတင်းဆွဲထုတ်ပြီးတော့ပြန်ကျက်ခိုင်းတာတွေပဲလုပ်တယ်အဖေကကျန်ကျွန်တော်လေတယ်နော်သားသမီးလဲသားသမီးအဖေမေအရေးကိုကြည့်ပြီးမှသူတို့ရဲ့ mood ကကောင်းလားမကောင်းလားကျွန်တော်သိလားမသိလားသိတယ်ပျောက်တော့သားလဲသူ့အဖေသူ့ကိုဖက်ရမ်းတာသူသိတယ်သူ့ခွင့်လို့ပြီးပြီတင့်ကိုဖះရှင်ကလေတင့်မတောင်းမှန်ခင်နဲ့ခွင့်လို့ပြီးသားကြီးလေဝါကရဲမှာကလေးတင့်ပြစ်တယ်လေဝါကရဲမှာခံပြီးသားဖြစ်တယ်တင့်ကိုခွင့်လို့ထားတဲ့ဖះဖြစ်တယ်နကိုရဲခွင့်လို့ပြီးသားဖះဖြစ်ပါတယ်သို့တော့ဒီသားကသူဆုံးဖြတ်ထားတဲ့အခါမှာအဖေစီမှာသူတောင်းပန်တယ်ဘယ်လိုတောင်းပန်လဲဒီလားဖခင်မိတို့တော့ဖယားတိကို၎င်းအဘေကိုအဖကို၎င်းကျွန်တော်ပြင်မှာပါကျွန်တော်ခွင့်လွှတ်တောင်းပန်ပါတောင်းပန်တဲ့အခါမှာလေအဖေကသူ့ကိုဖယံပြီးတော့မှငါခွင့်လွှတ်တယ်ကွာဆိုစာမပါဘူးငါခွင့်လွှတ်တယ်ဆိုစကလုံးမပါဘူးဘာလို့ခွင့်လွှတ်ပြီးသားဖြစ်နေသူဒါပေမဲ့တောင်းပန်ခြင်းကိုလည်းသားကလုပ်သွားတယ်ဘာဖြစ်လို့ဒီလားအဲ့ဒါနောင်တာဖြစ်နောင်တာကအဲ့ဒါဖြစ်တယ်ကျွန်တော်မားထားတယ်ကိုရော sorry တောင်းပန်တယ်မင်းကငါကွက်လို့ပြီးသားဖြစ်တယ် hallelujah မင်းအတွက်ငါအသေးခံပြီးသားဖြစ်တယ်မင်းကငါချစ်တော်ကြောင့်သို့တော်သားကတောင်းပန်လိုက်တဲ့အခါမှာအဖေကဘာလုပ်လဲသိလားမြတ်တော်ဝတ်လို့ယူလာခဲ့သူ့ကိုခြုံစေလက်နိုင်လက်ဝတ်စရာကိုဆင်ကြခြေနှင်းကိုလည်းစီးစေတကားနဲ့ပြန်ပေးတာအဖေကိုဘာလို့အဖေကဘာလို့ပေးတယ်
ူသားကသားဖြစ်သောကြောင့်နောင်တနဲ့ပြန်လာတဲ့အခါမှာအဲ့ဒီသားကိုပြန်ပေးတာဖြစ်တယ်ဝလုံးချုပ်ပေးခြင်းကသူ့ရဲ့ဆုံးရှုံးသွားတဲ့ညဉ့်ညမ်းနေတဲ့ကိုယ်ခန္ဓာကိုအုပ်ပေးလိုက်တာဖြစ်တယ်လက်ဆုပ်ပေးခြင်းကသူ့ကိုအခွင့်အာဏာပြန်ပေးတာဖြစ်တယ်ဖနှက်ကိုပေးခြင်းကဂျွံဖြစ်ကနေပြီးတော့မှဂျွံမဟုတ်တော့လူလူဖြစ်တယ်ဆိုတော့ပြန်ပေးတာဖြစ်တယ်သူ့ကိုပြန်ပေးပြီးမှစူအောင်ကျွေးထားတဲ့နွားလေးကိုတတ်ပြီးမှပျော်ရွှင်စရာဖြစ်ကြပါစေ။ဟာလေလုယာ။အဲ့ဒီကမှအဖေကအယားဝတ်တာတော့ကြောင့်ဆူအောင်ကျွေးထားတဲ့နွားကိုတတ်ပြီးမှပွဲလုပ်တယ်။သားမတောင်းပါဘူး။တားကနောင်တနေပဲပြန်လာတာဖြစ်တယ်။သားမတောင်းဘူးအကုန်ပြန်ပေးတာဖြစ်တယ်။သားမတောင်းဘူးသူလောက်တာကနောင်တာဖြစ်တယ်။သူလောက်တာတခုတည်းပဲသူလောက်တယ်။သူမှားတာမှားတယ်အဖေခွလို့လားခွလို့တယ်သူကအချင်းချင်းမမားစေချင်ဘူးသူအသက်တာထဲမှာမင်းမားသွားပြီနော်နောက်တစ်ခါမလုပ်နဲ့တော့ဆိုစကလုံးမပါဘူးဘာဖြစ်လို့လဲဝမ်းနေတော့နောင်တာဟာဝမ်းမြောက်ခြင်းကိုဖြစ်စေတော့ကြောင့်ဖြစ်တယ်စစ်မှန်သောနောင်တာကြောင့်ဖြစ်တယ်အဖေကပြန်ပေးတယ်အဖေအလုံးပေးပြီးသွားတဲ့အခါမှာပွဲလုပ်တယ်အဲ့တားလေနောက်တစ်ခေါက်တစ်ခါမှပြန်မထွက်သွားအောင်ဟာလေလုယာသူ့အကြောင်းတစ်ခါမှကျွန်တော်တို့မကြားရတော့ဘာကြောင့်မကြားရတာလဲသူဒီဘုရားရှင်ရဲ့ခွင့်လွှတ်ခြင်းကိုအကျွင့်မဲ့ယူသွားသောကြောင့်ဖြစ်တယ်သူ့အဖေရဲ့ခွင့်လွှတ်ခြင်းကိုနောင်တတည်ဟုသောမှန်ကန်သောအရာနဲ့တောင်းပန်သောကြောင့်ဖြစ်တယ်အေးဖက်အခန်းကြီး1မှာအငယ်ခုနှစ်မှာပြောတဲ့စကားလေးရှိတယ်အေးဖက်အခန်းကြီး1အငယ်ခုနှစ်မှာရှစ်လောက်ရှစ်ပေါ့ဒုတိယပိုင်းမှာနော်ထိုသားတော်ရဲ့အသွေးအဖြစ်အပြစ်လွတ်တော်မူခြင်းတည်းဟုသောရွေးနှုတ်တော်မူခြင်းကျေးဇူးကိုငါတို့သည်ခံရကြ၏ကျွန်တော်အပြစ်ရှိသမျှအလုံးအတွေ့ကိုတော်အသွေးတော်အဖြစ်ရွေးကောက်တဲ့ဖရာဖြစ်တယ်ဒီကုရောအသွေးတော်ကကျွန်တော်အပြစ်ရှိသမျှကိုဆေးကြောပြီးပါပြီ။သို့တော့ကျွန်တော်တို့ကကုရောကျွန်တော်အသက်တာမှာကုရောလက်တော်တွေကိုအနံပါတယ်ဆိုတော့ကိုယုံပြီးတော့အနံနဲ့အသက်တာသိရဲ့ကြည့်တယ်။ရောမအခန်းကြီး3မှာအခန်းကြီး3အငယ်20နဲ့မှ4မှာဒီလိုပြောတယ်။20နဲ့4မှာယေရှုခရစ်ရေနှုတ်တော်မူသောအားဖြင့်အဘိုးကိုမပေးဘဲဖယားသခင်ဤယေရှုတော်ကြောင့်ဖြောက်မတ်ရာသို့ရောက်ရကြ၏ကျွန်တော်အသက်တာဟာဖယားသခင်ယေရှုတော်ကြောင့်ခရစ်တော်အဖြစ်ရွေးနှုတ်ပြီးဖြစ်သောကြောင့်ဖြောက်မတ်တော်သူဖြစ်တယ်တဲ့။ဘာကြောင့်လဲကိုရောကျွန်တော်တောင်းပန်ပါတယ်လို့ဝန်ခံတော်ကြောင့်ဖြစ်တယ်။ဒီနေ့မြောက်များသောသူတွေအချိန်ချင်းလဲနေခြင်းအမှုဟာနောင်တမှန်ရဲ့လားစဉ်းစားဖို့ရှိတယ်။ဒါဝိမင်းကြီးက second samuel ပေါ့နော်ဓမ္မရာဇဝင်ဒုတိယဆောင်အခိုင်း7မှာကြည့်လို့ရှိရင် तू ဘာသာရှေ့ပါလဲ तू မှားသွားတယ်ဓမ္မရာဇဝင်ဒုတိယဆောင်အခိုင်း7မှာဘာသာရှေ့ပါရေချိုးနေတာတွေ့ပြီးတော့မှ तू ခေါ်ပြီးတော့မှ तू အိတ်လိုက်တယ်မှားယွင်းသွားတယ်အခိုင်း7ကိုရောက်လာတဲ့အခါမှာ prophet nathan သူ့စီမှာစကားလာပြောတော့ तू ဘုရားသခင်ကိုတောင်းပန်တဲ့စကားသာလေးတွေရှိတယ်ကိုယ်တော့ကျွန်တော်မှားသွားတယ်ဘုရားရှင်သူ့ကိုခွင့်လွှတ်ပေးလိုက်တယ်သူ့ရဲ့တောင်းပန်ခြင်းကိုလက်ခံလိုက်တဲ့အခါမှာဘုရင်ပဲနောက်ထပ်မိန်းမတွေအများကြီးနဲ့မှားလို့ရသေးတာပေါ့သို့တော့နောက်ထပ်ဘာသာရှေဘာတယောက်သူထပ်မမှားဘူးမရှိဘူးကျမ်းစာထဲမှာဒါဝိဒ်နောက်ထပ်မှားတဲ့မိန်းမမရှိဘူးတစ်ခါမှားတယ်နောင်တနဲ့ပြန်လာတယ်ဒီနေ့ကျွန်တော်အသက်တာမှာယုံကြည်သူကိုရောရှင်ရှေ့မှာတော်ဝင်ပြီဆိုရင်မှားတယ်လားမှားတတ်တယ်သို့တော့နောင်တအမှန်နဲ့ပြန်လာပြီးရင်ထပ်မမှားနဲ့တော့ဒီယုံကြည်သူမြောက်များစွာသောသူတွေကထပ်မှားလာတဲ့အခါမှာစာတန်ရဲ့လက်ခွက်ထဲကိုကျွန်တော်ရောက်လာလိမ့်မယ်စာတန်ရဲ့ဆွဲချခြင်းတွေကျွန်တော်ရောက်လာမှာဖြစ်တယ်အဲ့ဒီစာတန်ကဘုရားသခင်ရှေ့မှာဘုန်းတော်မထေရှားတဲ့အပြင်ကိုတို့ကိုအပြစ်တင်မှာကိုတို့အသေးခံထားတဲ့အရာကြည့်ပါဦးကိုယ်တော့ဖြတ်မှတ်တယ်လို့ပြောတယ်ဒီကောင်မဟုတ်ကောက်ကလုံနေတယ်
ဒီနေ့ကျော်အကျဉ်းချင်းလုံနေတဲ့အပြစ်တွေရှိတယ်။တင့်ကိုဒီကနေ့ယေရှုခရစ်တော်ရဲ့အသွေးတော်ကဖြောက်မှတ်ခြင်းမှာပြင်ဆင်ထားပြီးသားဖြစ်တယ်။တင့်နှလုံးသားထဲမှာဆက်ကပ်ပြီးကိုရောကျွန်တော်တကယ်ပဲဝန်ခံပါတယ်တောင်းပန်ပါတယ်ကျွန်တော်အသက်တာမှာကိုရောထာမှာပဲဆက်ကပ်ပါတယ်ဆိုရင်ကိုရောကခွင့်လွန်မှာဖြစ်တယ်။ယေရှုခရစ်တော်ရဲ့တပည့်တော်ယုဒရှေကာယုတ်ကရှင်မာသဲအခန်းကြီး29မှာသူလည်းနောင်တရတယ်နော်နောင်တရရဆိုစကလုံးတစ်လုံးသုံးတယ်။မာသဲ29အငယ်4မှာအကျွန်ုပ်ပြစ်မှားပါပြီ။ကျွန်တော်မှားတယ်လို့သူပြောတယ်နော်။ကျွန်တော်မှားသွားတယ်။အကျွန်ုပ်ပြစ်မှားပါပြီ။အပြစ်မရှိသောသူ၏အသွေးကိုအပ်မိပါပြီဟုဆို၏။ထိုသူတို့ကလည်းငါတို့နှင့်အဘယ်သို့ဆိုင်သနည်း။ကိုယ့်အမှုကိုကိုယ်ကြည့်လို့ဆိုကြတော့သူသည်ထိုငွေကိုဗိမာန်တော်၌ပြစ်ချခဲ့ပြီးအခြားသို့သွားပြီးလျှင်ကျိုးတက်၍တည်လေ၏ခရင်းကြီးမရဘူးသူဆုံးရှုံးသွားတယ်သူလည်းမတောင်းပန်ဘူးလားမားသွားတယ်လို့ဝန်ခံတာပဲဒါဝိမင်းကြီးလည်းမားတယ်လို့ဝန်ခံတာပဲပျောက်သောသားလည်းမားတယ်လို့ဝန်ခံတာပဲဘာကွာလဲမှန်ကန်သောနောင်တကဘုရားသခင်လက်ခံတယ်မှန်ကန်သောနောင်ထောက်ဘုရားရှင်လက်ခံတယ်သို့တော်ဘုရားရှင်ကိုပြန်မလာတဲ့တောင်းပန်ခြင်းကတော့ဆုံးရှုံးခြင်းနဲ့မှရောက်သွားမှာဖြစ်တယ်။တခါလေမှာကျွန်တော်တို့ကပြဿနာတစ်ခုကြောင့် sorry လို့ကိုတော့ပြောလိုက်တယ်။ပြီးတော့ခဏနေတော့ပြန်ပြီးတော့လဲသွားတယ်ဆိုရင်ကိုတော့ဝမ်းနေတယ်။တင့်ကိုလဲဖို့ရန်အတွက်ဘုရားရှင်အခွင့်ပေးတဲ့ဘုရားဖို့တင့်ခြေကိုခိုင်ခန့်စေတဲ့ဘုရားဖြစ်တယ်။တဲ့အသက်တာကိုမဆတဲ့ဖရားဖြစ်တယ်။တင့်ကိုစောင့်ရှောက်တဲ့ဖရားဖြစ်တယ်။တင့်ကိုထူမတဲ့ဖရားဖြစ်တယ်။မတော်တဆလဲတာကိုလက်ခံတယ်။ဒါပေမဲ့လဲလဲချဖို့ဖရားရှင်လက်မခံဘူးလို့ပြောနေတာဖြစ်တယ်။ယုံကြည်သူတော်တော်များများဟာမြောက်များသောသူတွေဟာကယ်တင်ရေးရပြီးသွားတဲ့အခါမှာသာရတဲ့မဆုံးရှုံးမှန်တယ်။သို့တော့ဖရားရှင်ဝမ်းမြောက်ခြင်းတော့မဖြစ်ဘူး။တင့်သက်တာတဲမှာဖရားသားတော့မှန်တယ်။သို့တော့ဖရားနဲ့ဝေးနေတယ်ဆိုရင်ဒီကနေ့ပြန်လာဖို့အရေးကြီးတယ်။အဲ့ဒီပြန်လာခြင်းကကိုရောကျွန်တော်အသက်တာမှာဒီပြဿနာလေးတွေကကျွန်တော်ဆွဲချနေပါလေဆိုရင်ကိုရောရှေ့မှာတတိယပြီးမှကျွန်တော်မှားပါတယ်လို့သင်ဝန်ခံရင်အဲ့ဒါကိုသင်စွန့်ခဲ့လိုက်ပဲလုံးဝမလိုတော့ပါဘူးကျွန်တော်နဲ့မဆိုင်တော့ပါဘူးကိုရောပြင်ဆင်ပါလို့ပြောရင်ကိုရောကကျွန်တော်တို့ရဲ့အာမခံချက်ဖြစ်တယ်ဒါကြောင့်မလို့တိရောအခန်းကြီး1အငယ်အခန်းကြီး3တိရောအခန်းကြီး3မှာရှင်ဩရစာပထမဆုံးအခန်းကြီး3မှာဒီလိုပြောတယ်ငငယ်ကိုမခိုင်းတော့ငငယ်ကိုဘုရားသခင်ဖြစ်ပွားစေတော်မူသောသူမည်သည်ကဒုစရိုက်ကိုမပြုတာဒုစရိုက်ဆိုတာကဘုရားမနှစ်သက်တဲ့အရာအကျဉ်းချင်းလှုပ်တဲ့ဗီဇနဲ့လှုပ်တဲ့အကျဉ်းကိုပြောတာဖြစ်တယ်မလှုပ်တတ်ပါဘူးဘုရားသခင်ဖြစ်ပွားစေတော်သူဖြစ်ပွားစေတော်သူကိုရောရှေ့မှာကျွန်တော်ကဖြစ်ပွားတော်သူဖြစ်ပြီးတော့မှအပြစ်ထဲမှာပဲကျင်လည်နေသေးတယ်အဲ့ဒီအပြစ်ထဲမှာလည်းကျင်လည်နေပြီးမှဝမ်းနေခြင်းလည်းမရှိဘူးဘာမှလည်းမထူးဘူးဆိုရင်သတိထားသင်ဟာဘုရားသခင်ဖြစ်ပွားတော်သူမဟုတ်သေးဘူးမှတ်ပုံတင်မှာတော့ယာဂိုင်နှုံးပြည့်ခရိယန်ဒင်းပြည့်ပါတီဝင်လိုမျိုးဖြစ်ကောင်းဖြစ်လိမ့်မယ်ဘုရားသခင်စီးရင်မှာတော့မပါဘူးဘုရားသခင်ဖြစ်ပွားတဲ့သူဟာဘယ်တော့မှမဆိုမှတ်တာ conviction အထဲမှာခံစားချက်ရှိဒါကြောင့်မလို့ဒုစရိုက်ကိုမပြုတ်တတ်ဒုစရိုက်မပြုတ်တတ်ဘူးတော့ nominal christian ဆိုတဲ့စာအုပ်တော့ရှိတယ်လေဂျီဇောတောင်းရေးတာတာမန်ခရိယန်ဒါမဲ့တာမန်ခရိယန်ဆိုရင်ပြောတာဆိုတာကပုံစံပြောင်းနေတယ်နော်သူများကိုလာပြီးဆဲသွားရင်လည်းအေးရေးမချပါကောင်းကြီးပေးလိုက်ပါအဲ့လိုလေးတွေသွားတာဒါတာမန်မဲအဲ့ဒါတာမန်မဲတော့ဒီမှာဘာပြောလဲဆိုဒုစရိုက်ကိုမပြုတ်အเจ้าမူကားထိုသူ၌မျိုးစေ့တော်သည်တည်လျက်ရှိထိုသူသည်ဘုရားသခင်ဖြစ်ပွားစေတော်သူဖြစ်သောကြောင့်ဒုစရိုက်ကိုမပြုတတ်ဘူးဒုစရိုက်မပြုတတ်ဒုစရိုက်ဆိုတာကနှစ်သက်ပြီးတော့သိုးသွမ်းပြီးတော့မှလှုပ်ချင်တာလှုပ်ပြီးတော့ကန့်ကုန်နေတဲ့အသက်တာကိုပြောတာဖြစ်တယ်ဒီနေ့ချစ်စွာသောညီကောင်မတို့မလှုပ်တတ်ဘူးနော်လှုပ်တတ်တယ်ဆိုရင်စစ်ငါကဘုရားသခင်တကယ်ပဲဖွာတော်သူဖြစ်ရဲ့လားရှင်ပေဒီဩဝါစာပထမစာဆုံးအခိုင်းတက်မှာဒီလိုပြောတယ်။အငယ်20နဲ့23မှာ
တင်တို့သည်ဖောက်ပြန်ပျက်စီးတတ်သောမျိုးစစ်အဖြစ်ဖြစ်ပွားသည်မဟုတ်မဖောက်ပြန်မပျက်စီးတတ်သောမျိုးစစ်တည်းဟုသောအသက်ရှင်၍အစဉ်မြဲတည်တော်မူသောဘုရားသခင်နှုတ်ကပတ်တော်အဖြစ်ဖြစ်ပွားသောကြောင့်မပျက်စီးတဲ့ကောင်းသောမျိုးအဖြစ်ကျွန်တော်တို့ဖြစ်လာသောကြောင့်ကျွန်တော်တို့ရဲ့အသက်တာဟာကောင်းသောမျိုးထဲမှာပဲရှိရမှာဖြစ်တယ်။ကောင်းသောမျိုးလို့ပြောလာတဲ့အခါမှာဆိုင်းဘုတ်ကိုပြောတာမဟုတ်ဘူး၊တစိ့ကောင်းကိုပြောတာမဟုတ်ဘူး။အထဲမှာရှိတဲ့မျိုးကတကယ်ကောင်းတဲ့အရာကိုပြောတာဖြစ်တယ်။ဘယ်တော့ပဲကောင်းကောင်းယူရီးယားမှာတရုတ်ပြည်ကလာတဲ့ snacks တွေလုံးဝမစားဘူး။ယူရီးယားတွေကလုံးဝမစားဘူး။တရုတ်ပြည်ကလာတဲ့တစိ့မှန်သမျှတစ်ခုမှမစားဘူး။ဘာဖြစ်လို့လဲဆိုတော့ဗီဒီယိုကလစ်တွေတဲမှာမြောင်များစွာသောဟိုအဆင်မမီသောအစားအသောက်တွေကိုလုပ်နေတယ်ဆိုတာသိသောကြောင့်ယိုဒီယာတွေကသူ့တိုင်းပြည်ထဲမှာလုပ်တာလည်းရှိတော့ယိုဒီယာတရုတ်ပြည်ကလာတဲ့ chips တွေပါတယ်ဆိုတခုမှမစားဘူးအဆင်မမီဘူးဘာဖြစ်လို့အဆင်မမီလဲဗီဒီယိုကလစ်တွေအများကြီးထွက်လာတယ်လေတိုးတော့ယိုဒီယာတဲမှာလုပ်သောအရာအားလုံးသူတို့စားတယ်ဘာလို့သူတို့သိတယ်ဒါကအန်တရဲ့ကင်းတယ်ဒီနိုင်ငံမှာလည်း22ဆိုပါပဲကိုယ်တိုင်ကတည်းမှာထွက်တော့အရာအစိုးရကဟလာဘာခေါ်လဲ DFA လား FDA လား something like that တခုရှိတယ်မသူတို့မှအသတ်မှတ်ပြုတ်ထားတဲ့ pass လုပ်ရတယ်အဲ့ဒီမှာတွားပြီးတော့ရထားတဲ့အစားအသောက်မှန်သမျှဟာကျန်းမာရေးအတွက်ပြဿနာမရှိနိုင်ဘူးဈေးတွေမှာလည်းမရှိဘူးလားရှိတယ်အစိုးရကသတ်မှတ်ပေးတဲ့အခါမှာကျွန်တော်လူတွေအားလုံးယုံယုံချီနဲ့စားလို့ရတယ်လို့မျိုးဒီကနေ့တဲ့အသက်တာတည်းမှာဘုရားရှင်ကတင့်ကိုပြောတဲ့စကားဟာတင်းသည်မဖောက်ပြန်မပျက်စီးတတ်သောမျိုးစစ်ဒီဟုသောအသက်ရှင်တော်မူသောနှုတ်ကပတ်တော်အဖြစ်ဖြစ်တာဟာလေလုယာကျွန်တော်အောင်မြင်တဲ့အသက်တာလို့ပြောလိုက်တဲ့အသက်တာထဲမှာငါကဘယ်တော့မှမဖောက်ပြန်တဲ့အမျိုးဖြစ်တယ်လို့သတ်မှတ်ထားဖို့ရည်ကြီးတယ်မဖောက်ပြန်တဲ့အမျိုးလို့ကိုယ့်ကိုယ်မသတ်မှတ်တဲ့၍ဖောက်ပြန်တဲ့အလုပ်တွေလုပ်မှာဖြစ်တယ်မဖောက်ပြန်တဲ့အမျိုးဆိုတာကိုယ့်ကိုယ်ကိုဆုံးဖြတ်ချက်နဲ့ယက်တီမှမဖောက်ပြန်တဲ့အလုပ်ကိုကျွန်တော်လုပ်တာဖြစ်တယ်ဒီနေ့ငါတို့ကဘုရားသားဖြစ်တယ်ဘယ်တော့မှမဖောက်ပြန်ဘူးငါတို့ကဘုရားသခင်ရဲ့သားသမီးဖြစ်သောကြောင့်ငါတို့ရဲ့ပြောဆိုခြင်းလှုပ်ဆောင်ခြင်းအရာခတ်သိသည်မဖောက်ပြန်သောမျိုးအဖြစ်တည်သောကြောင့်ငါဘယ်တော့မှမဖောက်ပြန်ဘူးတခါမားတယ်ဂျေဇုတော်ချီးမွမ်းတယ်ကိုတော်လက်ခံတယ်ဘယ်တော့မှနောက်တစ်ခါမှမမားဘူးမားခဲ့ဘူးပါတယ်မမားဘူးလို့ဘယ်သူမှမပြောပါဘူးမားခဲ့ဘူးပါတယ်သို့တော်မားခြင်းအပေါ်မှာထပ်ထပ်မမားအောင်လို့မဖောက်ပြန်သောမျိုးနဲ့တည်ဆောက်ထားတာဖြစ်တယ်လို့ပြောဖို့အရေးကြီးတယ်တစ်ပိအခန်းကြီးတစ်မှာပဲအငယ်73နဲ့အဲ55 76ကိုဖတ်မှာတင်တို့ကိုခေါ်တော်မူသောသူသည်တန်ရှင်းတော်မူသည့်ဤသူကျင့်ကြံပြုမှုသမျှတို့၌တန်ရှင်းခြင်းရှိကြလောအကြောင်းမူကားငါသည်တန်ရှင်းတော်မူသောကြောင့်တင်တို့သည်လည်းတန်ရှင်းခြင်းရှိကြလောဟုကြံစာလာတည်းကိုတော်ကတန်ရှင်းတဲ့ဘုရားဖြစ်တယ်ဆိုတော့ကျွန်တော်ရဲ့မန်တိုင်ဖြစ်ရကျွန်တော်ကိုးကွယ်တဲ့ဘုရားကတန်ရှင်းတယ်ဒီနေ့ကျွန်တော်ကိုးကွယ်တဲ့ဘုရားကတန်ရှင်းတယ်ဒါဆိုကျွန်တော်တက်တာမှာသူ့ကိုးကွယ်နေမှာကျွန်တော်တက်တာမှာတန်ရှင်းဖို့ရည်ကြီးတာပေါ့အဲ့တန်ရှင်းခြင်းကဘယ်ရလဲခရစ်တော်ရဲ့အသွေးတော်အဖြစ်ကျွန်တော်ပေးပြီးသားဖြစ်တယ်ဖြောင့်မခြင်းကဘယ်ရလဲခရစ်တော်ရဲ့အသွေးတော်အဖြစ်ကျွန်တော်ရပြီးသားဖြစ်တယ်ဘုရားရှင်ကကျွန်တော်တို့အသက်တာကိုဒါတော့မလို့ပြင်ဆင်ထားတဲ့အရာတွေအားလုံးကဘယ်ကစတယ်လဲဆိုရင်သင်နောင်တနဲ့တိုးဝင်လာရင်ကျွန်တော်မှားသွားပါတယ်ကျွန်မမှားသွားပါတယ်ကျွန်တော်တက်တာမှာဇာတိနဲ့ပဲသွားခဲ့ဘူးပါတယ်ကို့အကျင့်တရားနဲ့ပဲကို့နေခဲ့ဘူးပါတယ်ကို့အကျင့်နဲ့ပဲကောင်းရာရောက်မယ်လို့ထင်ပါတယ်ကို့အကျင့်ကပဲကို့ကိုကယ်မသွားမယ်လို့ဘာသာတရားမြောင်များဆိုကျွန်တော်မသိဘူးလားသိတယ်လေဒါပေမဲ့ရလားအတွင်းထဲမှာတေချာစစ်မရဘူးကျွန်တော်သိတယ်နော်ညာစရာမရှိဘူးအတွင်းထဲမှာကျွန်တော်သိပြီးသားပဲဘယ်လောက်ကျင့်ကျင့်ဒါကောင်းတဲ့နေရာကိုတော့မရောက်ဘူးသိတဲ့အထက်မှာယေရှုကမင်းအတွက်ငါအသေးခံပြီးပြီမင်းအတွက်ငါအသေးခံပြီးသွားပြီမင်းအပြစ်အတွက်ငါဆပ်ပြီးသွားပြီကျမ်းစာလာသည့်အတိုင်းအပြစ်ရှိသောသူတို့အတွက်အသေးခံတော်မူယောဟန်ခိုင်းတစ်ကောခိုင်း15မှာပြောပါတယ်အပြစ်ရှိသောသူတို့အတွက်အသေးခံတော်မူကျမ်းစာလာသည့်အတိုင်းသုံးရမြောက်သောနေ့မှာရှင်ပြန်ထမြောက်တော်မူ၏ထိုယေရှုခရစ်တော်ရောက်၏ထာဝရအသက်ရ၏ဟာလေလုယာအဲ့ဒီအရာတွေအားလုံးကကျွန်တော်ရဲ့အောင်မြင်ခြင်းကိုပြည့်စင်တာမဟုတ်ဘူးလားဘုရားနဲ့ကျွန်တော်ကိုးကွယ်လာတဲ့အခါမှာထိုဘုရားကတန်ရှင်သောဘုရားဖြစ်သောကြောင့်အဲ့ဒီဘုရားပေါ်မှာယက်တဲ့အခါမှာကျွန်တော်ရဲ့ယက်တည်ခြင်းကတန်ရှင်ခြင်းနဲ့ပဲတိုက်ပါစကားပြောခြင်းကတန်ရှင်ခြင်းနဲ့ပဲတိုက်ပါ
ငါလူပဲဘယ်တတ်နိုင်မလဲငါကလူပဲမတတ်ရှင်းနိုင်ဘူးလေအဲ့လိုမတွေးနဲ့တော့တမတော်ကြီးကပြောပါတယ်ငါဒီတန်ရှင်းတော်မူဆိုတော့တင်တို့ဒီလေတန်ရှင်းခြင်းရှိကြလောဘုရားကပြောငါတတ်ရှင်းတော့နော်မင်းတို့တန်ရှင်းရှင်းလေးနေတတ်ရှင်းနေလိုက်ပေါ့ဒီနိုင်ငံမှာကျွန်တော်လာလို့ရှင်းဒီမှာနေတဲ့လူတွေကြာသွားတဲ့အခါမှာတော့တိတ်တိတ်ချင်မှသိမယ်ကျွန်တော်မြန်မာပြည်ကနေပြီးလာရည်ဆိုချက်ချင်းတည်တာပေါ့နော်လမ်းနေဆောက်ထားတာကလမ်းမှာရှိတဲ့ platform တွေဆိုပဲ့ရွက်ပြီးစောင်းနေပြီးမှမြောင်းနေပွတ်နေတာတခုမှမရှိပဲမဟုတ်လားဆယ်နှစ်လည်းမရှိဘူးနှစ်20လည်းမရှိဘူးနှစ်30လည်းမရှိဘူးလမ်းလျှောက်ရင်လည်းတခုမှကျွန်စရာအကြောင်းလည်းမရှိဘူးတော့ဆယ်ဘေးစီးတဲ့လူလည်းအဆင်ပြေတယ်လမ်းလျှောက်တဲ့လူလည်းအဆင်ပြေတယ်ဒီရောက်လို့ရှိရင်တိတ်တည်တာပဲလေရှူရတာကကျွန်တော်တို့ဘန်ကောက်လာဆိုလေရှူရတာကအော်မလေးလွတ်သွားမှဆိုတယ်ဟာဒီလေကြုံတုံးရှူထားမှဆိုတဲ့အတွေးခေါ်ရှိတယ်ဘောဆိုအေးပြီးတော့တန့်ရှင်းနေတဲ့သဘောခံစားတယ်သို့တော့ဒီမှာကြာတာနေတဲ့သူကသိမသိတော့သိမသိတော့သိရအောင်အာမင်လေတန့်ရှင်းတဲ့ကဲ့သို့ဘုရားသည်တန့်ရှင်းတဲ့ကဲ့သို့သင်တို့တဲ့မှာတန့်ရှင်းခြင်းကိုမျှော်လင့်တဲ့ဘုရားဖြစ်တယ်အဲ့တန့်ရှင်းခြင်းကဘယ်ကရလဲကိုယ်တက်တာမှာမားတာလေးတွေကိုဝန်ချတောင်းပါမားတာလေးတွေဝန်ချတောင်းပါဘယ်တော့မှမလုပ်တော့ဘူးဆုံးဖြတ်ကိုတော့ကကျွန်တော်ဖြောင့်မချင်းပေးထားပေးသားဖြစ်တယ်ဆွဲနေတဲ့အရာတွေအားလုံးဝန်ချတောင်းပါခြင်းနဲ့ကိုတော့ခွင့်လွတ်တဲ့ဖရားဖြစ်တယ်ဆွဲနေတဲ့အရာတွေရှိကောင်းရှိတယ်အဲ့ဒီအရာတွေအားလုံးကိုဖယ်ချပေးဖို့အတွက်တင့်ကိုဂရုပေးတဲ့အခါမှာဘာဖြစ်လို့ဂရုပေးလဲဘာလို့ဝန်ချခေါ်လဲအရှက်ခွဲတာမဟုတ်ဘူးဝန်ချခြင်းကအရှက်ခွဲတာမဟုတ်ဘူးကောင်းချီးမင်္ဂလာနဲ့ပြန်ပြည့်စေခြင်းလို့ဖြစ်တယ်သူရဲ့အရေးအောင်ပြန်ရစေခြင်းလို့ဖြစ်တယ်။သူနဲ့ပြန်လဲမိတ္တဟာဖွဲ့စေခြင်းဖို့ဖြစ်တယ်။တော့ပျောက်တော့သားဟာအိမ်တွေကိုပြန်ဝင်တဲ့အချိန်အစပြီးတော့မှအဖေနဲ့မိတ္တဟာပြန်ဖြစ်သွားတယ်။သင်ဝေးကွာနေလို့ရှိရင်ယေရှုခရစ်တော်ကိုလက်ခံရင်ယေရှုခရစ်တော်ကသင်ကယ်တင်ရှင်ဖြစ်တယ်လို့သင်ဝန်ချတယ်။တောင်းပန်နဲ့ဝန်ခံတယ်ဆိုရင်သင်အပြစ်တဲ့ကိုတော်လက်ဝါးကတည်းကအသေးခံပြီးဝန်ခံရင်ထာဝရတက်ကိုပေးတဲ့ဖရာလေးအဲ့ဒီထာဝရတက်ကနေတဲ့တန်ဖိုးမှမဟုတ်ပဲနေရတံဘုံမဟုတ်ဘူးစက်ကြဝလာထက်ပကတန်သောကေတင်ချင်းကိုကျွန်တော်တို့ပေးတာဖြစ်တယ်။ဘာကြောင့်လဲစက်ကြဝလာထက်မကတံဘိုးရှိသောအရာကိုသားတော်နဲ့ရွေးခဲ့ပြီးပြီ။သားတော်အပြင်ကျွန်တော်တို့ရွေးတဲ့ဖရာဖြစ်တယ်။ရောက်တဲ့ကိုအားပေးခြင်းနဲ့ခဏကျွန်တော်မျက်စိမှိအောင်အားလုံးတင့်တက်တာထဲမှာဆွဲလန်းနေတယ်။တင့်တက်တာထဲမှာခွင့်မလွတ်နိုင်ဘူးတင်းသက်တာထဲမှာခြင်အောင်ထားတာရှိပဲတင်းသက်တာထဲမှာအပြစ်တစ်ခုကနေမလွတ်ဘူးမလွတ်ဘူးဆိုရင်ဒီကနေ့တင့်ကိုဘုရားသခင်ကလွတ်ခြင်းကိုပေးခြင်းနဲ့ဘုရားဖြစ်တယ်သူတပောက်တင်းခြင်အောင်ထားတာရှိတယ်ဆိုရင်ခွင့်လွတ်လိုက်ပါဘုရားရှင်တင်းရဲ့အပြစ်မှန်တယ်များခွင့်လွတ်လိုက်မှာဖြစ်တယ်တင်းမကြော်လွားနိုင်တဲ့အပြစ်တွေပြဿနာတွေရှိတယ်ဆိုရင်ကိုရောကိုပြောပါကိုရောကျွန်တော်ဒီနေ့နောင်တနဲ့ပြန်လာပြီဖြစ်တယ်ထိုအပြစ်ထဲမှာကျွန်တော်မနေချင်တော့ဘူးထိုအပြစ်ကကျွန်တော်ကိုဆွဲချနေတာဖြစ်တယ်သို့တော့ကိုရောကကျွန်တော်ကိုဆွဲတင်ခြင်းနဲ့ဖျားဖြစ်တယ်တင်ဝန်ခံရင်တင်ကိုဖျားရှင်ကဒီဂရီလွတ်ခြင်းကိုပေးမှာဖြစ်တယ်